မင်္ဂလာညချမ်းလေးပါခင်ဗျာ။ဒီကနေ့ညအတင်ဆက်ပြီးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမင်းမြတ်သူရရေးသားထားတဲ့ကျောင်းပြန့်ကြီးဆိုတဲ့ဇာတ်လမ်းကလေးရဲ့အပိုင်း၃ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။နားဆင်ခံစားပေးကြပါဦးခင်ဗျာ။သူဒီထောင်မှုလုပ်ဖို့အတွက်ဝါဒနာမရှိပါထောင်မူးတင်တန်းကိုအင်းစိတ်ထောင်ကြီးမှာစတင်ပြီးတော့တက်ချောက်ခါသာအချိန်မှာထောင်မူးတင်ကန်းစတွေကိုပြင်းရည်ညင်းငွေလွန်ထတာဖြင့်နောက်ထကြီးစွာရှာခဲ့လေတယ်နောက်ပိုင်းမှာတော့ထောင်မူးဘွားကိုရှောက်ထားတဲ့အခါမှာမြမပြည်အရရက်ထောင်များမှာလှည့်လည်ပြီးတော့နေထိုင်ခဲ့ရပါတယ်ထောင်မူးပါဦးရဲ့ပင်ကိုဆိုင်မှာတော့ရက်ဆက်ကြမ်းကြုတ်သူမဟုတ်ပါသူဒီငယ်စဉ်တုန်းကလက်ဝဲထိုးခြင်းလမောင်းအားလဲခြင်းကိုခံပညာသင်ယူခြင်းစသည်တို့ကိုဝါသနာထုံသူဖြစ်ပါတယ်ထို့သောထောင်မှုအဖြစ်လှဲ့လေတာဝန်ထမ်းဆောင်ရင်ဖြင့်တဖြည်းဖြည်းနဲ့ထောင်မှုအလုပ်ကိုဝါသနာပါမှမသိပါလာခဲ့ပါတယ်အရင်တုန်းကအင်းစိန်ထောင်ကြီးမှာထောင်မှုတင်တဲ့တက္ကသကအချင်းသားတွေကိုအိတ်ဆောင်တွေမှာစတင်ထုတ်တဲ့အချိန်မှာပျော်ရွှင်နေတဲ့ခံစားမှုတွေဖြစ်ပေါ်သလောက်နေ့တဲ့ပိုင်းမှာအချင်းသားတွေကိုထောင်ထဲကိုပြန်ပြီးတော့လွတ်ပြရတဲ့အခါမှာရင်ထဲမှာဝန်းနေမှုတစ်မျိုးကဖြစ်ပေါ်မိပါတယ်။အဲ့ဒီခံစားမှုမှာအချုပ်အနှောင်မှာနေထိုင်ရတဲ့အချင်းသားတွေအတွက်တနာကယူနာတတ်တဲ့ခံစားမှုပဲဖြစ်လေတယ်။သူဒီထောင်မှုလောက်တဲ့ဝါရင့်လာတဲ့အခါမှာအချင်းသားတွေကိုတနာကယူနာတတ်တဲ့စိတ်မရှိတော့ပဲနဲ့အချင်းသားတွေထံမှာလက်ငွေအမျိုးမျိုးရရှိဖို့သာစိတ်အားထက်သန်ပါတော့တယ်။ထို့သောမြမပြည်အရရှက်မှာလှဲ့တယ်ပြီးတော့အမှုထမ်းရင်ဖြင့်နောက်ဆုံးမှာတော့အထမန်ကျွန်းကိုရောက်ရှိလို့လာလိတယ်အထမန်ကျွန်းကိုထောင်မူးအများစုမသွားတော့ကြပါတို့ပါတော့လေထောင်မူးပါဦးကတော့ကျွန်းကိုသွားဖို့အတွက်စိတ်အားထက်သန်ပါတယ်ဘာကြောင့်လဲဆိုတော့အချင်းသားတွေထံမှာအခွင့်အရေးရယူလျင်ယူတတ်တယ်လို့စီးပွားဖြစ်တာကြောင့်ပဲဖြစ်ပါတော့တယ်ထောင်မူးပါဦးတယောက်မှာကျုံးကိုလျှောက်ပြီးတော့မကြမီမှာသူကြီးမန်းထားတဲ့အတိုင်းပဲကျုံမင်းကြီးအကြိုက်လောက်ကင်ပရင်ဖြင့်ဩဇာအကြီးဆုံးထောင်မှုတယောက်အဖြစ်ကိုရောက်ရှိခဲ့လေတယ်ထောင်မှုပါဦးသည်ထိုချိန်မှစပြီးတော့သူမျော်လင့်တဲ့ကြီးပွားအောင်မြင်တဲ့ဘဝကိုရရှိခဲ့ပြီလို့ယူဆလိုက်ပါတယ်ထောင်မှုပါဦးကကျုံးမအချိန်အဝါကြီးတဲ့ကြီးလာတဲ့အခါမှာပိုမိုစိတ်အားထက်သန်လာပြီးတော့ကျုံးမနေထိုင်တဲ့ကျုံးသားတွေသာမကကုံတဲ့ပွဲစားနဲ့အယောင်းအဝယ်တမားတွေပါမိမိကိုဖိမ့်ဖိမ့်တောင်းအောင်ကြောက်ရွံ့ဖို့အတွက်လှုပ်ဆောင်ခဲ့လေတယ်။သူဒီကြမ်းကြုတ်ရက်ဆက်ပြီးတော့ညံရည်ညံသွေးကောင်းမှုတူတူဖြစ်သဖြင့်ကျုံးမအရေးကြီးဆုံးမှာခက်ထန်ကြမ်းကြုတ်မှုဖြစ်ကြောင်းရိတ်စားမိပါတယ်။အဲ့ရမန်ကျုံးလိုနေရာမျိုးမှာရွှေပြည်အေးတရားဟုတ်ဖို့အတွက်မဖြစ်နိုင်ပါ။ဒါကြောင့်မလို့ထောင်မှုတွေအလုံးထက်ပုံမူပြီးတော့ကြမ်းကြုတ်ရက်ဆက်ပြလေတယ်။ထောင်မူးပါဦးသည်လဲဝဲသူတူဖြစ်သဖြင့်ကျွန်းကိုရောက်ခါစားအချိန်မှာကျွန်းသားတွေမိမိကိုချောက်ချုံစီဖို့အတွက်ပြစ်မှုတွေကိုကြမ်းကြမ်းတန်းတန်းနဲ့နှိမ်နှင်းခဲ့ပါတယ်။ချိန်တန်စနစ်ကိုထောင်မူးပါဦးကစတင်ပြီးတော့တည်ထင်ခဲ့သူဖြစ်လေတယ်။ကိုလိုနီအစိုးရအုပ်ချုပ်တဲ့အချိန်ကာလဖြစ်သဖြင့်တရားဥပဒေမှာလိုတိုပြောင်းလဲပြီးတော့ယူနိုင်တဲ့အချိန်ဖြစ်ပါတယ်။အထမန်ကျွန်းကဲ့သို့ကျုံးမင်းကြီးတယောက်သာအုပ်ချုပ်တဲ့နေရာဒေသမှာတော့ကျုံးမင်းကြီးသာအုပ်ချုပ်ရေးအာဏာတွေတည်ရှိမိဖြစ်ကြောင်းအလုံးကုန်မှာလိမ္မာပါနေတဲ့ထောင်မိုးပါဦးကရိတ်စားမိတည်တယ်။ဒါကြောင့်မလို့ကျုံးမင်းကြီးရဲ့စိတ်ဓာတ်ကိုခံမှန်းပြီးတော့ကျုံးမင်းကြီးအကြိုက်ဆက်ဆံခဲ့တဲ့အခါမှာကျုံးမင်းကြီးသည်ထောင်မိုးပါဦးကိုသူ့ရဲ့ညာလယုံတက်ဆူကဲ့သို့အားကိုးပြီးတော့အာဏာအကုန်လွှဲအပ်ထားခြင်းဖြစ်လေတယ်။ကိုလိုနီအစိုးရသည်ကျုံးမအချင်းသားတွေထွက်မပြေးဖို့သာအဓိကထားပြီးတော့တရားဥပဒေစိုးမိုးရေးကိုအလေးအနက်ထားခြင်းမရှိပါထောင်မူးပါဦးကကျုံးမမိမိလှုပ်ချင်ရာလှုပ်နိုင်ဖို့အတွက်အရေးအချင်းရှိတဲ့ထောင်မူးတွေကိုကျုံးမင်းကြီးမနစ်တပ်ဖို့အတွက်အမျိုးမျိုးချောက်ထုံးပြီးတော့အထမန်ကျုံးမလွင့်စင်သွားအောင်ပြုလုပ်ခဲ့ပါတယ်အရေးအချင်းရှိလို့စိတ်ဓာတ်မှန်ကန်တဲ့ထောင်မူးများသည်
汤姆把我也叫中母娘叫妈托垮下下巴的。而他们叫妈细胞下来的龙安瑞也阿内在瑞谷奶奶出出地卷昂路出杀里的。都也中龙就以得打瑞的妈汤打瑞也路外在瑞谷苏汤开巴的。而你那妈中宝妈细的细胞下来的都瑞谷阿坤阿那谷阿东比比的前脚比未当间阿恰到阿坤阿西面谷下酒间杀的没得妈的阿比阿母多谷比路里的。叫妈杀到才两个杀完杀的片喷裂都面的汤姆把我们到下坡的那刚过今天的昂路别跟他下坡的汤姆把我的为国大妈家如果把酒的见杀里的西坡的汤姆把我那的人叫妈妈西的门口里阿娘苏妈阿的也西的苏比多边就杀路下坡的那卡龙啊汤姆把我的阿爸的这一段他们上喷裂的没么啦的要过下手部就杀里的都把到了都妈的汤姆把我过蒙地图撇得偏那刚也闹不住六千个热点没看看吧而且看嘛汤姆把我也特别瑞嘎中龙中也得到瑞嘎明个里也塞么困难啊都看被炸把的明个里的闹松马罗三个被逼罗而他们就嘛标比亚的一撇过消息给你的汤姆把我嘎而他们就嘛是的没么穿没么烂得到喵喵过阿婆子阿那东比罗等白铺就杀法的艾特曼中马西巴想你的没马苗的汤姆把我呢跟跟你不我骗来的骗刘中马也路过我年生我家吧汤姆把我的艾特曼中马西巴想你的他妈阿坤阿姐阿苗苗过下就都骗罢的中面几个下西的为的妈到我弟弟杀他比多现在阿家里过多秘密阿转下就里的大丈夫汤姆把我的叫妈叫妹子比脸我在阿那阿西东撇喇叭的叫爷独立亚阿基州阿那班撇的汤班级妈把大的亚干山都撇比了一些段内的都撇的片汤姆把我爷把这亚楼上目的过对面南间没洗开吧米大的亚过洗他比了叫妈 AACC 内楼都被撇罢的汤姆把我的叫妈我在阿那集团这部人们用路麦对过为他把的而且路麦对过来阿罗来阿在上比着都也个白马贴他里的大丈夫路汤姆把我也路用撇的中龙中也得的人们用路麦对他撇家把的汤姆把我过现在撇的都搞到那高也人们用路麦对也来切偏白路老干嘛脱垮脱压地他撇把着的都个中面积也阿妹的包裹阿东就比着叫妈天涯三个欧秋前来欧秋把的罗嫂妈立马把那的汤姆把我的叫面积也阿婆等把他们家过阿姑阿姨被见片南美高下部就办理的叫面积的都也阿婆等把他们家的罗嫂妈所言多个骗你帮下把的汤姆把我的叫妈特别多的过去我说的都过潘西部西阿特等下节嘛中面积过面的高下部特等后边的都也算以特地过亚大部的撇里的而他们中间都简单看坦拉的那样嘛特别来的都面的如转高面路阿面卡他们他咋把的初给都中大的天际的如转高的要过明明也算片潘西南间片中部嘛欧萨阿那鸡妈拉奶妈的都地阿特曼中嘛秘密的屋里的路转刚撇路巴的中嘛特别巴的中大不满的学问说的中大瑞过阿龙个路转刚里一撇阿提今年见过路大间没事吧中大瑞阿天记得路转刚学问说的都过秘密个潘西来前边秘密也欧萨阿那欧摩鸡妈拉奶妈的艾迪看嘛秘密也够得人个波摩交叉打比罗中波马路阿娘也照用修电步阿天机雷萨木谷下西步中马特别龙庙大嘞学问苏烈度过潘西下手路巴嘞汤姆把我的阿姐前西度撇比罗都也见度过阿爸爸妈
ပိတ်ဆို့ထားနိုင်တဲ့အခြေအချင်းရှိပါတယ်။ဒါကြောင့်မလို့လူစွန်သားရွှေဝင်ဆိုသူရဲ့နောက်ကျောင်းရာသွင်းကိုတိအောင်လုပ်မယ်လို့လဲဆုံးဖြတ်လိုက်ပါတော့တယ်။ထောင်မူပါဦးဒီလုံချုံရေးအဖွဲ့ရဲ့မှတ်တမ်းတွေထားရှိတဲ့ရုံကိုကားကိုကိုယ်တိုင်မောင်းနေသွားခဲ့ပါတယ်။အဲ့ဒီရုံမှာမှတ်တမ်းတွေထိမ့်သိမ့်နဲ့တက်ကြွကြီးတို့ရှိလေတယ်။တက်ကြွကြီးဒီ၎င်းရဲ့ရုံကိုမလျှောက်စားဘူးအချောက်ထူလာတဲ့ထောင်မူပါဦးကိုကြည့်ပြီးတော့အံအောလို့သွားပါတယ်။ပြီးတဲ့နောက်မှာအချိုးအချောင်းကိုမေးမြန်းပါတော့တယ်။လွန်ခဲ့တဲ့9နှစ်လောက်ကဂျုံးကထွက်ပြေးသွားတဲ့ရွှေဝန်ဆိုတဲ့အကောင်ရဲ့မှတ်တမ်းအပြည့်အစုံကိုကြုတ်လို့ခြင်းနဲ့အီတို့ပြောတဲ့အခါမှာဂျုံးလုံုံကြီးအဖွဲ့ရဲ့မှတ်တမ်းထင်းအရာရှိသည်အန်အောလို့သွားပါတော့တယ်အချင်းသားရွှေဝန်ရဲ့မှတ်တမ်းဟုတ်လားဒီလူကဂျုံးဘော်မှာမရှိတော့တာထောင်မူးကဘာလို့မလုပ်လဲအဲ့ဒီအခါမှာထောင်မူးပါဦးကစပွဲပုံကိုလက်သီးဖြင့်ဒင်းကံပြီးတော့ထုလိုက်ပါတယ်ဟဲ့လူစကားမရှိနဲ့ဗျာမှတ်တမ်းကူတာကျုပ်ကိုအမြန်ဆုံးထုတ်ပေးစမ်းပါအာဒီမှာအရေးကြီးတာမှတ်ထားအောင်မယ်နော်ဒီအကြောင်းတွေကိုလူတွေလုံးဝမသိပါစေနဲ့ဤတို့ပြောဆိုပြီးတော့ကျုံးလုံးကြုံရေးတပ်ဖွဲ့မှာတက်ချက်ကြီးတွေအထိတ်ထိတ်အလန့်လန့်ဖြစ်သွားပါတယ်ဟောဟုတ်ခဲ့ပါဗျာဟုတ်ခဲ့ပါထို့တို့ပြောဆိုရင်ရွှေဝန်ဆိုသူရဲ့ဖိုင်တွဲကိုယူပြီးတော့အခန်းထဲကိုဝင်ခဲ့ပါတယ်။ခဏကြာတဲ့အခါမှာတက်ချက်ကြီးသည်အနီရောင်ဖိုင်တွဲတစ်ခုကိုယူပြီးတော့ထောင်မူပါဦးရဲ့အရှိကိုချပစ်လိုက်ပါတယ်။အနီရောင်ဖိုင်တွဲရဲ့အပေါ်မှာတော့ရွှေဝန်လို့အမည်မှာထင်းထင်းကြီးပေါ်နေပါတယ်။ရွှေဝန်ဆိုတဲ့သူမှာချမ်းသာကြွယ်ဝသူတွေကိုအမျိုးမျိုးဒုက္ခပေးပြီးတော့ဆင်းရဲသားတွေဘက်ကိုပြန်လှည့်ပြီးဝေငှပေးပါတယ်။ကိုရွှေဝန်ကဲ့သို့ရဲဝဲတဲ့ပုံကူမျိုးတချိန်တခါမှမကြဘူးခဲ့ပါအဲ့ဒီအပြင်ကိုရွှေဝန်ရဲ့အသွင်သက်တမ်းပါလေယောက်ျားပီတာပြီးတော့မိန်ကလေးတိုင်းဆွဲမှတ်ချသည်ဆိုပါတယ်မှတ်တမ်းထဲမှာဖတ်ရှုချက်တွေအရာကိုရွှေဝန်သည်ဓာတ်ရှင်မင်းသားတဦးလိုအစွမ်းထလာလေတယ်ဤမြထူးချွန်တဲ့လူလက်တွေ့ဘဝမှာရှိပါမည်လားမှတ်တမ်းထဲမှာရေးသားချက်တွေသည်အပိုချက်ကပြီးတော့ရေးသားထားခြင်းပြီလားမဟုတ်မဟုတ်လှုပ်ရက်တွေအများကြီးပါနိုင်ပါတယ်မိမတွေအားလုံးချစ်ခင်ဆွဲမဲလာအောင်ဆန်းပွင့်တဲ့လူသည်အဖေမြတီကြီးခံကြသနည်းထောင်မူပါဦးသည်ဖိုင်ထွဲထဲမှာတွေ့ရတဲ့ကိုရွှေဝန်ရဲ့ဓာတ်ပုံကိုတေချာစွာဖြင့်ကြည့်ရှုပါတယ်ဓာတ်ပုံထဲမှာတွေ့ရတဲ့ကိုရွှေဝန်ရဲ့ရုပ်ရည်သည်မိမတွေကြားလောက်တဲ့အစင်းတရံမျိုးဖြစ်ကြောင်းတွေ့ရပါတော့တယ်ကိုရွှေဝန်ရဲ့ညှို့ငင်နိုင်တဲ့အကြည့်မှာယောက်ျားချင်းတော်မှမနာလိုဖြစ်ရတော့အောင်ဆွဲဆောင်အားကောင်းလေတယ်ထောင်မူပါဦးကကိုရွှေဝန်ရဲ့ဖိုင်တွဲကြီးကိုညက်ရီဆောင်းတဲ့အထိဖတ်ရှုပါတော့တယ်။သူဒီဖတ်ရှုရင်ဖတ်ရှုရင်လည်းကိုရွှေဝန်ရဲ့အကြောင်းတွေကိုပုံပေါ်ပြီးတော့သိလာရလိမ့်တယ်။ထို့သောဖတ်ရှုရင်းမှပဲသူ့ရဲ့ကြောထဲမှာစိတ်သွားပြီးတော့လေးစားစိတ်တွေဖြစ်ပေါ်လို့လာပါတယ်။မနာလိုစိတ်တွေလည်းဖြစ်ပေါ်လာလိမ့်တယ်။ကိုရွှေဝန်ရဲ့ဘဝသည်သူငယ်စဉ်ကမုံဆိုးကြီးတွေနဲ့အတူရိုးမတော်ကြီးတဲကိုလိုက်ပြီးတော့လေသေးသေးရှင်ဖို့အခြားသာကိုခံရှုရပါတယ်။သူဒီ73နှစ်သာအရွယ်ကပင်ကြားနဲ့ရင်ဆိုင်တွေ့ပူပါတယ်။မိချောင်းဖန်းတဲ့မုတ်ဆိုးတွေနဲ့တောထဲကိုလိုက်ခဲ့ဘူးလေတဲ့။အဲ့ဒီအပြင်လက်ဝိတ်သမားအဖိုးကြီးတဦးထံမှာလက်ဝိတ်ပညာသင်ယူပြီးတော့အလံလူတဲ့ပွဲတွေမှာဝင်ရောက်ရှင်ပြိုင်ပါတယ်။အနီးအနားရွာများရှိအလံလူပွဲများမှာဝင်ရောက်ထိုးတက်ပါတယ်။ထိုးတော့ထိုးတက်တဲ့အခါတိုင်းမှာမိမိအနိုင်ရတဲ့ပွဲတွေကများပြားပါတယ်ကောလိပ်ចောင်းကိုရောက်တဲ့အခါမှပဲចောင်းရဲ့လက်ရွေးစင်ဘောင်းစင်သမားတယောက်ဖြစ်ခဲ့လေတယ်ထောင်မူးပါဦးဒီစွန်စားခြင်းကိုဝါသနာထုတ်ပါတယ်တို့ပါတော့လေသူ့ရဲ့ရှင်ထဲမှာကြီးပွားတိုးတက်ခြင်းနဲ့စိတ်သာပြင်းပြနေသဖြင့်စွန်စားတဲ့အမှုတွေကိုမပြုတ်လောက်ရဲ့ပဲရှိနေပါတယ်အခုကိုရွှေဝန်ရဲ့ဖိုင်တွဲကိုဖတ်ရှုတဲ့အခါမှာတော့သူ့ရဲ့စိတ်ကူးရင်အိမ်မက်အားလုံးကိုကိုရွှေဝန်ကအကောင်အထည်ဖော်သွားကြောင်းသိရလေတယ်။သူငယ်စဉ်ကဖြစ်ချင်တဲ့အရာတွေကိုလူစွန်သားကိုရှေဝင်ကလောက်ပြသွားပါတယ်။ဤမြထိုးချင်တဲ့လူကြီးအကြောင်းကိုဖတ်ရှုရင်လေးစားစိတ်တွေဖြစ်ပေါ်လာလေတယ်။လေးစားသိတဲ့အတူမနာလိုစိတ်တွေလည်းဖြစ်ပေါ်လို့လာခဲ့ပါတယ်။အထမန်ကျုံးမှာထောင်မူးပါဦးသည်ရဲစွမ်းတတ္တိအရှိဆုံးနဲ့အာနာအရှိဆုံးဖြစ်လေတယ်။အထမန်ကျုံးမှာရှိတဲ့လ
လူတွေအားလုံးမှာကျုံးမင်းကြီးထပ်ပင်မိမိကိုပို့ပြီးတော့ကြောက်ရွံ့ကြပါတယ်။ထောင်မူပါဦးသည်သူ့ရဲ့ဩဇာအာဏာကိုကြီးတက်ကြီးအောင်လို့ချဲ့ထွင်ထားသည်မဟုတ်ပါလား။ထောင်မူပါဦးကအရမန်ကျုံးမှာသူ့နီးသူဟန်နဲ့ဒူဆွမ်းကောင်းဖြစ်ပါတယ်။အခုကိုရွှေဝင်ရဲ့အဒီအောင်ဖိုင်တွဲကိုဖတ်ရှုပြီးတဲ့အခါမှာသူ့ရဲ့လူဆွမ်းကောင်းလှုပ်ရက်များမှေးမိန်တယောင်ရှိနေပါတယ်။ကိုရွှေဝင်ရဲ့လှုပ်ရက်တွေကမိမိထက်အစပေါင်းများစွာသာတုံပြီးတော့စိတ်လုံရှားပွဲကောင်းချောင်းကိုတွေ့ရပါတော့တယ်။ဒါကြောင့်မလို့ကိုရွှေဝင်ကိုမနာလိုစိတ်တွေဖြစ်ပေါ်လာခဲ့ပါတယ်။ထောင်မိုးပါဦးကလက်သေးကိုဆုပ်လိုက်ပါတယ်။ဒီမှာကိုရွှေဝင်ခမည်းဟာလူဆွန်စားတက်ရောက်ပါဒီကျုံးရဲ့ရှားသွင်းမှာစာတင်ရှားလောက်အောင်ခမည်းရဲ့ဂုံတရင်ကကြော်ကြပါတယ်ခမည်းဘလောက်ပဲထူးချွန်နိုင်မလဲကျုပ်ကလည်းအရေးအချင်းရှိတဲ့ထောင်မှုတယောက်ပါခမည်းကိုအမိအကြဖမ်းပြီးတော့ကျုပ်ရဲ့ဂုံတိတ်ခါတအောင်လောက်အောင်ပဲအရမန်ကျုံးကဩဇာအာဏာအရှိဆုံးထောင်မှုကလူဆွန်စားကိုရွှေဝင်ကိုဖမ်းဆီးလိုက်နိုင်မယ်ဆိုရင်ကျုပ်ဟာခမည်းထက်ပိုပြီးတော့စွမ်းတယ်ဆိုတာလူအများကယူဆကြမှာပဲဒါဆိုရင်တော့ထောင်မူပါဦးဟာလူစွမ်းကောင်းဖြစ်ပြီပေါ့ဤကဲ့သို့ကျုံးဝပြီးတော့သူ့ရဲ့စိတ်ကူးရင်အိမ်မက်တွေကိုအကောင်အထည်ဖောနေပါတော့တယ်ကိုရွှေဝန်သည်လေတကြီးရဲ့ဆက်လေဖြင့်လိုက်ပါခဲ့ပြီးတော့လေးချံမြောက်တဲ့နေ့မှာအဒမန်ကျုံးနဲ့တဖြည်းဖြည်းနီးကပ်လို့လာပါတယ်အဲ့ဒီအခါမှာလေတကြီးကကိုရွှေဝန်ရဲ့အနီးကိုရောက်ရှိလာပါတော့တယ်ဟိုးအချိန်မှာမြင်နေရတဲ့မှိုင်းညွညွကျုံကြီးကအထမံကျုံကြီးပဲလေအဲ့ဒီမှာကျုံကြတဲ့အကျဉ်းသားတွေကိုထားတယ်မောင်ချင်းကဘာမှဆင်းပါတယ်ထိုအခါမှာတော့ကိုရှင်ဝန်ကမျက်မှောင်ကျုံလိုက်ပါတယ်အထမံကျုံတဲ့အန်ဒီဆုံးမှာကျုပ်ဆင်းမယ်လို့ပြောပြီးသားပဲဟိုးအချိန်မှာမြင်ရတဲ့ကျုံငယ်ကလေးမှာကျုပ်ဆင်းပါမယ်ထိုတို့ပြောတဲ့အခါမှာလေတကြီးဒီကိုရှင်ဝန်ညွှန်ပြတဲ့နေရာကိုကြည့်ပြီးတော့မြတ်မောင်ကြုံလိုက်ပါတော့တယ်ဟာဒီကျုံးသားမှာကြောက်တောင်တွေကတိုက်ပြီးတော့ပေါ်တယ်ဆက်လေကတ်လို့မရဘူးထို့အခါမှာကိုရွှေဝန်ကခေါင်းကိုရမ်းလိုက်ပါတယ်ကျုံးသားထီကိုရောက်ဆရာမလို့ပါဘူးကျုံးနဲ့အနီးဆုံးရောက်တဲ့အထိဆက်လေကိုကတ်ပေးပါကျုပ်အဲ့ဒီကိုရေကူးပြီးတော့သွားပါမယ်ကိုရွှေဝန်ရဲ့စကားကြောင့်လှေတကြီးတီမျက်လုံးပြုတ်လို့သွားပါတော့တယ်အဲ့ဒီနောက်မှာလေတကြီးကမောင်ချင်းကိုခင်ပင်လို့တတိပြအောင်ပဲအထမန်ကျုံးရဲ့စီကန်းတွေကကြီးမာကြီးနဲ့လုံးဝမတူဘူးနော်ကျုံးမှာကျုံးမင်းကြီးနဲ့ထောင်ပန်ကြီးတို့ကသာအထေကဩဇာအာဏာရှိတယ်ကျုံးမှာမဟုတ်တာသွားလို့လုံးမချဘူးနော်ကျုံးမှာလူတစ်ယောက်ကိုအစဖျောက်ပြရတာတိတ်ကူမှလွယ်တယ်ကျုံးမှာဖြစ်တဲ့လူသတ်မှုတွေဟာလက်တယ်မပေါ်တာများတယ်ကွာဒါကြောင့်မလို့မောင်ချင်းဟာကိုအန်ရဲကိုရှောင်ရှားပြီးတော့နေနိုင်ရင်ပို့ပြီးတော့ကောင်းနိုင်မယ်ထို့အခါမှာကိုရှေဝင်ကလေတကြီးကိုကြည့်ပြီးတော့တပ်ပြင်းကိုချလိုက်ပါတယ်အခုလို့တတိပီတာကျေးဇူးတင်ပါတယ်ဗျာဒါပေမဲ့ကျုပ်အတွက်တော့စိတ်မပူပါနဲ့ကျုပ်ဟာအထမန်ကျုံးကိုမကောင်းတဲ့ရည်ရွယ်ချက်နဲ့ရောက်လာတာမဟုတ်ပါဘူးခမည်းတော်နဲ့အခကြီးငွေကိုလည်းကျုပ်ပေးပြီးသွားပြီနော်ကျုံးနဲ့တွေ့ဆုံခဲ့တယ်ဆိုတာလေတကြီးမိပစ်လိုက်ပါလေတကြီးရဲ့လေထိုးသားတွေအားလုံးကိုလည်းနှုတ်လုံးဖို့အသေးအချာတတိပေးလိုက်ပါထို့သောပြောဆိုပြီးတော့ရေလုံးအိတ်ထဲကိုသူ့ရဲ့အသုံးအဆောင်တွေကိုထည့်ကာလေပေါ်မှာခုံချလိုက်ပါတယ်အဲ့ဒီနောက်မှာကမ်းရှိရာကိုကြွန့်ချွန့်ချင်ချင်ကူးခတ်သွားတဲ့ကိုရှင်ဝန်ကိုလေတကြီးကကြည့်လိုက်ပါတယ်သူ့မှာအစွမ်းအစာတော့ရှိပုံရတယ်သူဟာဘလို့လူမျိုးလဲအကြောက်အလန့်လည်းမရှိဘူးကျုံးနဲ့ပတ်သက်လို့ငါပြောသမျှသူ့အတွက်ထူးဆန်းတာဘာမှမရှိဘူးဓာရီအားလုံးကိုသူ့ချိုးပြီးတော့တိပြီးသားတွေကသူ့ကိုရှော့တွက်လို့တော့မရဘူးထိုတို့တကူတဲ့ရေချုပ်ပြီးတော့ကြံရစ်ခဲ့ပါတယ်ကိုရွှေဝန်သည်ရစ်ချင်ကျုံးစင်မှာပါဝင်တဲ့ကျုံးငယ်ကလေးကိုဥတီပြီးတော့ကူးခတ်လာခြင်းဖြစ်လေတယ်ထိုကျုံးသည်အလုံးကိုမှသေးငယ်ပြီးတော့ကြောက်ဆောင်ကြောက်တန်းတွေပေါ်များလှလိတယ်ဒါကြောင့်မလို့ကျုံးရဲ့အနီကိုကလေးတံပံတွေကပ်ဖို့အတွက်မလွယ်ကူလှပါကိုရွှေဝန်သည်တတိထားပြီးတော့ကူးခတ်သွားရာမကြာမီမှာကမ်းခြေကိုရောက်ရှိသွားပါတော့တယ်
သူကရေလုံအိတ်ကိုကန်းစပ်ပေါ်ကိုဥစွာပြစ်တင်လိုက်ပြီးတော့ကြောက်တုံးတွေကိုခိုးဆွပြီးကန်းအပေါ်ကိုတက်လိုက်ပါတယ်ထိုကျုံးသည်စိမ့်စိမ့်ဆူဆူရှိပြီးတော့သီးပင်စားပင်တွေနဲ့ဝေဝေဆာဆာရှိနေပါတယ်အဲ့ဒီအခိုက်မှာပဲသူ့ရဲ့အနောက်ဘက်မှာခြေတံကိုကြားရသဖြင့်လှည့်ပြီးတော့ကြည့်လိုက်တဲ့အခါမှာလှန်ရှည်တလက်ကိုကင်ထားတဲ့ပွင့်ရှည်ရှည်နဲ့လူတစ်ယောက်ကိုတွေ့လိုက်ရပါတယ်ထိုသူသည်မပြောမဆိုဖြင့်ကိုရွှေဝန်ကိုလှန်ရှည်ဖြင့်ဝင်ရောက်ပြီးတော့တိုက်ခိုက်လေတယ်ထိုလူရဲ့တိုက်ခိုက်ပုံများသည်အလုံးကုန်မှကြောက်မက်ဖွယ်ကောင်းပြီးတော့ပြင်းထန်လှလေတယ်ဒါကြောင့်မလို့ကိုရွှေဝန်ကသူ့ရဲ့တိုက်ကွက်တွေကိုတတိထားပြီးတော့အပြင်းအထန်ရှောင်တိန်လို့နေရပါတယ်ထိုသူသည်လှမ်းခြေမှာရှိတဲ့ဓားကိုလက်နှစ်ဖက်ဖြင့်ဆုပ်ကိုင်ပြီးတော့ကိုရွှေဝန်ကိုတစ်ချက်ပြီးတစ်ချက်လွှဲပြီးတော့ခုတ်လေတယ်ကိုရွှေဝန်သည်တောင်ပြင်မှာဂျွန်းကိုတစ်ပတ်ပြီးတစ်ပတ်လှိမ့်ပြီးတော့ရှောင်တိန်လို့နေရပါတယ်ထိုသူကကိုရွှေဝန်ရဲ့ကျွမ်းကျင်စွာရှောင်းတိန်ပုံကိုကြည့်ပြီးတော့အံအောနေပုံရှာလိုက်တယ်။လှန်ရှည်တဲ့လူမှာတော့အံကိုကြိတ်လိုက်ပြီးတော့ကိုရွှေဝန်ကိုလှမ်းဖြင့်အားကုန်ထိုးဆိုင်လိုက်ပါတယ်။ကိုရွှေဝန်သည်ကိုကိုရိမ့်ရွယ်ပြီးတော့ရှောင်းလိုက်တဲ့အခါမှာလှန်ရှည်ကိုလက်တစ်ဖက်ဖြင့်ပြန်လည်ပြီးတော့ဆုပ်ကန်နှိုင်လိုက်ပါတယ်။ထိုသူကတော့သူ့ရဲ့လှန်ရှည်ကိုပြန်လည်ရရှိအောင်ကြိုးပမ်းလိုက်တယ်။ကိုရွှေဝန်ကခွန်အားကိုစိုက်ထုတ်ပြီးတော့ဆုပ်ကန်လို့ထားပါတယ်။ဒီမှာတော့ရှေ့ရင်ခမည်းရဲ့တိုက်ခိုက်မှုတွေကအထုံးကုန်မှာကြောက်စရာကောင်းနေပါလားဂျုံးပေါ်မှာတယောက်တည်းဒုတ်တိုင်းလေ့ကျင့်နေတာအတော့ကုန်မှာတိုးတက်နေပြီထင်တယ်ထို့သူပြောတဲ့အခါမှာထို့သူဒီကိုရွှေဝန်းကိုနားမလဲဟန်ဖြင့်ချိလိုက်ပါတော့တယ်ဟင်ခမည်းကျုပ်ကိုသိနေတယ်ခမည်းဘာသူလဲအဲ့ဒီအခါမှာကိုရွှေဝန်းကသူ့ရဲ့မျက်နှာမှာရေကူးတဲ့အချိန်တုန်းမှာတက်ဆင်ထားတဲ့မျက်မှန်ကိုချွတ်လိုက်ပါတော့တယ်။ကိုရွှေဝန်ရဲ့မျက်နှာကိုမြင်ရတဲ့အခါမှာတော့လောရှည်ဆိုတဲ့သူမှာမျက်လုံးတွေပြုတ်ပြီးတော့ဝိုင်းသွားပါတော့တယ်။ဟင်ခမရခမရကိုရွှေဝန်မဟုတ်လား။ဟာကျုပ်ရဲ့မျက်လုံးကိုတော့မှကျုပ်မယုံနိုင်ဘူးဗျာ။ခမရအဲ့ရမန်ကျုံကိုပြန်လာဝင်သေးတယ်နော်။အေးတော့အလန့်တကြားမှတ်ချက်ချပါတယ်ဂျွန်းပေါ်မှာနေထိုင်တဲ့လောရှည်ကြီးမှာကိုရွှေဝန်ရဲ့မိတ်ဆွေဟောင်းကြီးဖြစ်လေတယ်သူဒီဂျွန်းမှာလွန်စွာမှရှာပါတယ်ပြားရည်ငှက်တိုက်စတဲ့တဘာဝတန်ရန်သာရပစ္စည်းတွေကိုရှာဖွေပြီးတော့အဒမန်ဂျွန်းမှာပြန်လဲပြီးရောင်းချတဲ့သူဖြစ်လေတယ်အဒမန်ဂျွန်းကိုတခြားနေရာမှာကုံတဲတွေရှောက်ပြီးတော့၎င်းထံမှာငှက်တိုက်ငါးကြီးအံဖန်စာတီတို့ကိုဝယ်ယူလေရှိကြပါတယ်။ကိုရွှေဝန်ကလောရှည်ဆိုသူကိုကြည့်လိုက်ပါတယ်။နေစမအောင်။ခမည်းကကြောက်ကိုမြင်တာနဲ့ဘာလို့မပြောမစို့ဝင်ပြီးတော့တိုက်ခိုက်ရတာလဲ။ဟာ။ကြောက်ကိုရန်ချာမဲ့လူတွေရှိနေတယ်။ဂျုံးပေါ်မှာမောင်ပိုင်စီးပြီးတော့ရှားပါးစင်းမြင့်မှားတာတွေကိုမနာလိုတဲ့လူတွေရှိတယ်လေ။ဒါကြောင့်ကြောက်ကိုလူလွတ်ပြီးတော့လောက်ကြံမဲ့တဲ့တင်းတွေထွက်နေတယ်။ခမည်းကိုမြင်မြင်ချင်းမှာကျောက်ရဲ့ချန်သူလို့ထင်ပြီးတော့တိုက်ခိုက်ဖို့ပြင်လိုက်တာပဲ။ဒါနဲ့နေစမအောင်။ဒီလောက်အထိအန်ဒီရဲ့များတဲ့ကျုံးကိုခမည်းပါပြလို့ပြန်လာတာလေ။ဤတို့စိတ်ဝင်စားတဲ့ဟန်ဖြင့်မေးမြန်းပါတော့တယ်။အဲ့ဒီအခါမှာကိုရှေဝန်ကမျက်မှောင်ကိုကျုပ်လိုက်လေတယ်။အဒမန်ကျုံးကိုပြန်လာတာ။ကျုပ်ရင်ထဲမှာအမြဲတမ်းကိန်းအောင်နေတယ်။စွန်စားလို့တဲ့စိတ်ကြောင့်ပဲ။ဒါပေမဲ့ဒီတချိန်စွန်စားကန်ဖွင့်တာဟာကျုပ်တယောက်တည်းအတွက်ဆန္ဒကြောင့်မဟုတ်ဘူးဗျကျုပ်တို့တိုင်းပြည်နယ်လူမျိုးအတွက်အများကြီးကိုပတ်သက်နေတယ်ဒါပေမဲ့ဒီအကြောင်းကိုကျုပ်ခမည်းကိုမရှင်းပြနိုင်တဲ့အတွက်ကျုပ်ကိုခွင့်လွှတ်ပါဒီတော့ပြောရင်ကိုပဲကျုပ်ကကျေနပ်ပါပြီကိုရွှေဝင်ကျုပ်တို့ဟာအလွန်ကူမှရှင်းနေတယ်မိတ်ဆွေတွေပါကိုရွှေဝင်ဘာအကူအညီလို့တလဲကျုပ်ဘာလို့ပြရမလဲကျုပ်အရမန်ကျုံးပေါ့ကိုဒီအတိုင်းတက်သွားလို့မဖြစ်ဘူးဗျဒီအတိုင်းသွားရင်ကျုပ်ရဲ့တရင်ဟာကျုံမင်းကြီးစီကိုရှောက်သွားနိုင်တယ်ကျုံးပေါ့ကိုရှောက်တာနဲ့ကျုံးရဲ့လုံကြုံရေးတွေရဲ့လက်ထဲမှာမိသွားမှာပဲဒါကြောင့်မလို့ကျုံးကိုကျုပ်ကလူမသိသူမသိဝင်ချင်တယ်ထိုအခါမှာလောချီကအဝေးစီကိုထွက်သွားပြီဖြစ်တဲ့ဆက်လီကိုကြည့်လိုက်ပါတယ်ခမည်းရဲ့လေတကြီးကဘာလို့များစိတ်ချရလို့လဲဒီလူကြီးကပါဇက်ဖွာတဲ့လူကြီးပဲ
李如意不三不老没说了，就地罢了。中宝谷小他呢，就也得点个中龙中一那个阿来妈呗。就个地中宝嘛，汉边身边着，他家里也嘛把苦内部送别他的。老老在看边呢，就推带推的带边着搞呢。这个阿他们中呢，你从中的户口，小俺路不背吧？谁家把过去我？过去我陪中谷多钱呢？就让俺不背吧呗。 中宝谷小燕子，过下过的地差不多你吧。今天马到罗雪地，过雪王哥都在另一个里边，阿他们中呢，你从中个里个不少背包的。过雪王的另一个里阿爸妈来把大背包都也卸起一撮，是阿三那个先说把着的。汤姆把乌肉马到，阿他们中个塞个拉的，里边个白菜带背包。 下坡家里的汤姆把屋头，台阶面积下坡木里长，阿他们从大窟窿嘛，抬抬别别贴到家里的汤姆把屋个，这边石板的屋阿他们从过，落他上他天偏他爬的，他家木头这边石板呢不得的，高冷哈拉堆，全部嘛变路篱笆的，这丘个这边里全部顶白多米撇着，表叔家爬的，这丘个嘞，汤姆把屋也他天偏木过。 雄鸡母没西边的，那行业三宝长腿部，他人偏内路天面家里的，汤姆把乌头的，阿他们中国三个拉的，李瑞哥你阿苗苗片，头壳背路的，七月七十八的，龙江也大大瑞个，阿他们中国三个拉的，戴毛瑞哥，戴鸡麦鸡下背内里的，都把多嘞，过血王爷一些一相公庙，没注意吧？汤姆把乌的，过血王哥没注意阿他片。 谁家可笑可笑骗哪里的？第六条没变味道，阿他们中国少那边了。阿古老说了，江梅子也不但不他们家几个，也是那边了。汤姆把我的，阿他们中国少哪的，戴毛这个十三路，都也你俩好几个，变来味道阿东比我多，送片来八道的。托你俩八道，阿龙哥嘛带着的，你俩撇的路都听明白的，阿他们中嘛。 弄来带梅露没下巴，别家买的包装片，渐渐淡淡闪闪发达，阿三边奶奶托你两个，阿东表皮着，汤姆瑞阿龙也写过，都要写他准备批发的，阿张木路要写他的，累得几瑞，带毛马来木瑞阿龙个，没等阿布路有啥的，说出来结果电话到的，哎的阿卡嘛，过去我带上来的累得几个，谁家张开都没好的片。 江龙容易一块过，免了老路都撇里的，都说那帮嘛来巴拉的，没等阿婆留条江过，漂漂巴拉的，他母把我的，拖到天过家里看嘛，龙哥嘛塞楼下打比着，十块半过落地片，他应该呢出来巴的。嗯，阿爸路地路没对米巴的，我学我说的路哈，龙哥嘛立马把那的留的要回。 都爬路经过，他们有家人呢，我想想办嘞。都提着回来，家个人那个得生命嘛不？大哥都对没来没？他上不路，阿他们经过，偶然个过问他撇来没？汤姆把我嘛偷给都收皮着，累得几夜没拿过，多大的几来把的？对嘛？看伢爸皮路，这个地头天个，现在我们表达的。 第六下小脚路没好跑吧，加班上班哪来了？看伢个加班上班个中国部门的，这伢说看钱的人了。一到这猫呢，看嘛，累得紧嘛，太太别别别多累的。啊，没老板的汤姆爷，提纲的天个，就龙王天前没他把握，没叫人提纲先多的中国，照顾来来比着不背吧没？哎，你看嘛，汤姆把我个。 中龙中也得打的不过，来来巴着的。黑刚瑞，没着瑞个，现在变他，过些天，阿弟中国特价卖。给，来得及。阿弟路得多的中国，看伢弟弟恰恰偏背着，马军背着偏卖所言着，路路路把你呢，大爷说看没没背着。车都表的看嘛，来得及的，龙哥嘛，太太别别，撇大巴着的。 Eri nama lida jika tamu pa udu ne adu lai ba ta pi do
郭学文生给的中国来人表达里的汤姆把握的都也看嘛吹他的便是说的那个芒果变来把的你告嘛人家对巴的了把他那么把他们对保护汤姆中保护也顾比较先多了吧这里看嘛汤姆把握个龙中也得到了一个大概李保护电比较中安尼个老客死来把的李的几个把他刚都也李保嘛阿婆别靠上路打把的这里中嘛浇水当水的保命杀的片大概李个这里几段他比较老客你也把的他刚都的中保护七千米的看嘛咯七亚来亚瑞古下回比汤姆把乌嘎当片马站的亚古起来把的好地马塞来度的库巴拿一个度苏嘎塞来度古高比多盖来地的而地塞来度马阿巴丁是一段相差的熊的在塞来度比较低亚巴罗的托塞来度古基比多汤姆把乌嘎一个度表述把的大哈学文所在路也塞了一片来不而他们中的八大里的塞了一度被骗了一面都干不都骗没路骗的嘞一个度阿尼玛西的中龙中也得到的要过没面怕到的中龙中也得到的要过偷偷受怕的第二年那个中的嘛那带队阿吉安巴队来来把下比的中马变对你的留着要的细的都来买个罗西路口的然后罗西也是来都骗来的这里一看嘛汤姆把乌嘎把我见过也是个啥来把的他说因学文说的一看中宝马信来的这刚过路住快比的下回家没对应一定变不单来的他别比把罗马没下到不说嘛阿爹别打不老贝咯初度阿妹背来把的阿爹那么汤姆把乌呢中浪中也带面的中宝马来把比的下回家把到的都把到了过学文也一些想过面没对家下把汤姆把乌的过学文过没对家的阿看嘛列的几把过来来把的嘿刘爷看面路不没来边这种嘛都够恰他给的说拖到没得看嘛列的金嘛刚够弄他把的好把的这种嘛都够恰他给的安排吧他不如弟弟家家下去家吧哦拖看嘛龙中也得到面的这里几座他比着中国阿特特下回下边把的都把到了中的古龙阿特特下回比的阿提郭学文过没对亚的阿卡玛汤姆把握的多大帮他拉把到的嘿鲁伊比如过中宝马恰他给他们中宝马对亚马博阿古巴龙没对亚了嘞看下周周过人家比着中国略表达不好了偷偷表述比着列的几个在那片偷比着青来的累得极地啊太太啊冷冷撇到把的。嗯他该把汤姆爷就没人家问嘛我。提中不嘛先把他对对恰恰吧就那一度把他的累头大里的地把的。没想言都透过谢谢记录下把的。汤姆把我个累得极夜是个叫中不过别人未必都记来把的。看明也是个反应提路个提中嘛被洗嘛不。阿古地讲白骨小花的，你小比着没变化的。拖到没进门呢，表叔你把到的。阿弟那嘛，他母把我呢，龙中也得名的，将这古龙白色带下回比着，年年少年阿卡，拖着嘛没进门前的，变个家把的，将我变比着小的阿卡嘛，他母把我的，列的几个没进门呢，撇比着，列头大瑞个靠住个，没面把到的。里头大面的拖着马鞭郭学文先大招等你的肉体表家把的汤姆把乌嘎郭学文表送大的给上马对了没下昂心里把到的而你那么中保谷先大度马郭学文后不后快家地步得地下来把的汤姆把乌嘎里的一年里头大队过靠就比着郭
ကိုရွှေဝင်ရဲ့ဓာတ်ပုံနဲ့အခြားလူတွေရဲ့ဓာတ်ပုံတွေကိုရောနှောပြီးတော့ပြပါတယ်ဒီမှာလှိတကြီးခမည်းတော်လှိဖို့ကိုလိုက်လာတဲ့လူကိုဒီဓာတ်ပုံထဲမှာရှာကြည့်စမ်းတွေ့ရင်ကြောက်ကိုပြောစမ်းထို့တော့အမိန်ပေးတဲ့အခါမှာလှိတကြီးဒီဓာတ်ပုံတွေကိုမှွေနှောက်ပြီးတော့ရှာဖွေပြီးတဲ့အခါမှာကိုရွှေဝင်ရဲ့ဓာတ်ပုံကိုမြင်သွားပါတော့တယ်ဟာထောင်မှုချုပ်တို့လေးနဲ့လိုက်လာတာသူ့ပဲဗျသူ့မှသူအစ်စ်ပဲအခုတော့စပင်တွေဟာဓာတ်ပုံတွေကလို့မဟုတ်ဘူးအများကြီးကိုရှင်းနေပြီထောင်မှုပါဦးမှာလေတကြီးရဲ့စကားကြောင့်တပ်ပြင်းအရှိကြီးကိုမတိမသားချလိုက်ပြီးတော့လေထိုးသားတွေကိုအခန်းထဲကိုခေါ်ယူလိုက်ပါတော့တယ်အဲ့ဒီနောက်မှာလေထိုးသားတွေကိုဓာတ်ပုံတွေထဲမှာကိုရွှေဝင်ရဲ့ပုံကိုရွေးထုတ်စေပါတယ်လေထိုးသားများသည်လည်းကိုရွှေဝင်ရဲ့ပုံကိုမြင်တဲ့အခါမှာ၎င်းတို့လေးနဲ့လိုက်ပါလာသူဖြစ်ကြောင်းကိုပြောဆိုကြလေတဲ့ထောင်မိုးပါဦးသည်စနတ်တန်တရှဲရှဲတောက်လောင်နေတဲ့ဘုံကြီးအပေါ်မှာဖင်ခုပြီးတော့ထိုင်ထားရသလိုခံစားရပါပြီကိုရွှေဝင်ဆိုတဲ့လူဆောင်စားကအမှန်တကယ်ပင်ကျွန်းကိုနောက်တစ်ချိန်ရောက်ရှိလို့လာပါပြီကျွန်းမင်းကြီးသည်သူ့ရဲ့အိမ်တော်အတွင်းမှာရှိတဲ့ဗရံများကြီးကိုတင်ဆဲထားတဲ့အခန်းထဲမှာရှိနေပါတယ်သူသည်မိုးကုတ်ရတနာမြေမှရရှိလာတဲ့ဗရံများကြီးကိုတံပိုးထားသဖြင့်တီးတန့်အခန်းအတွင်းမှရှိတဲ့ရွှေကလတ်တစ်ခုအပေါ်မှထားရှိပါတော့တယ်။သူသည်ဤမြတံပိုးကြီးမားလာတဲ့မိုးကုတ်ဗရံများကြီးကိုမြမငွေ၅သိန်းတည်းဖြင့်ရရှိခဲ့ခြင်းဖြစ်လေတဲ့။အဲ့ဒီဗရံများကြီးကိုအင်္ဂလန်မှာရောင်းချတဲ့အခါမှာပေါင်ငွေ၁၀သိန်းအထက်မှရရှိမည်ဖြစ်ပါတယ်။သို့ပါတော့လဲသူသည်ဗရံများကြီးကိုပေါင်ငွေ၁၀သိန်းခန့်ဖြင့်သူမချောင်းနိုင်ပါဗရံများကြီးကပေါင်ငွေ330မကတံပိုးရှိတယ်လို့သူထင်ပါတယ်သူကဗရံများကြီးကိုတံပိုးထားတဲ့ဖြင့်တီးတန့်အခန်းထဲမှာမကြာခဏထုတ်ပြီးတော့ကြည့်လေရှိလေတယ်အဲ့ဒီအခိုက်မှာပဲတီးတန့်အခန်းထဲမှာရှိတဲ့တယ်လီဖုန်းထံမှာအတန်းပြီးလာတာကြောင့်ကောက်ပြီးတော့ခိုင်လိုက်တဲ့အခါမှာထောင်မူးပါဦးရောက်ရှိနေကြောင်းသိကြပါတော့တယ်ဂျုံမင်းကြီးမှာထောင်မူးပါဦးရှိရာအောက်ထက်ကိုဆင်းခဲ့လေတယ်ထောင်မိုးပါဦးကကျုံးမင်းကြီးနဲ့တွေ့တဲ့အခါမှာကျုံးဘော့ကိုကိုရွှေဝင်ရောက်ရှိနေပြီဖြစ်တဲ့အကြောင်းပြောပြပါတော့တယ်ကျုံးမင်းကြီးကထောင်မိုးပါဦးရဲ့စကားတွေကိုအဆအဆုံနားထောင်ပြီးတော့အံကိုချိန်လိုက်ပါတယ်ဩဒါဆိုရင်ရွှေဝင်ဆိုတဲ့အကောင်ကျုံးကိုပြန်လာတာတေချာသွားပြီပေါ့မဲသူကိုရှော့တွတ်ပြီလို့အခုလို့လွတ်မြောက်သွားတာပဲရွှေဝင်ဟာဖယ်နီးနဲ့မှအဖေလန်းကလာမှမဟုတ်ဘူးလေထိုအခါမှာတော့ထောင်မိုးပါဦးမှာခေါင်းကိုငုတ်လိုက်ပါတယ်ဟုတ်ပါတယ်မင်းကြီးသူ့ကိုကျွန်တော်ရှော့တွတ်လိုက်မိတယ်အခုအချိန်လောက်ဆိုရင်သူ့ဟာသူ့နီးသူ့ဟန်နဲ့ဂျုံးဘော့ကိုရှောက်နေလောက်ပါပြီအဲ့ဒီအခါမှာတော့ဂျုံမင်းကြီးကလက်သီးကိုဆုပ်လိုက်ပါတယ်ဘာပဲဖြစ်ဖြစ်ငါ့ရဲ့ဗရံများကြီးကိုလုံးဝအဆုံးအရှုံးခံလို့မဖြစ်ဘူးနော်ဂျုံးပေါ်မှာချက်ပန်းဆက်ပန်းရောက်နေတယ်ဆိုပြီးတော့ဂျုံးရဲ့လုံကြုံရေးအဖွဲကိုတက်လှန်ထားလိုက်ပြီးတော့ငါတဲ့အခုပဲထောင်ပန်းကြီးကိုအချောင်းကျထားလိုက်ပဲဒီကောင်ကြီးအခုအချိန်မှာအေးဒီအစ်ဆက်လုံနေလို့မဖြစ်တော့ဘူးဒီမှာပါဦးမင်းကငါလှုပ်ပိုင်ခွင့်တွေအကုန်လုံးကိုပေးထားမယ်ကွာရွှေဝင်ဆိုတဲ့အကောင်ကိုမင်းရောက်အောင်ဖမ်းရမယ်ဘာပဲဖြစ်ဖြစ်ငါအားလုံးကိုတာဝန်ယူတယ်ကြားလားဆိတ်ချပါကျုံးမင်းကြီးဒီကောင်အတောင်ပေါက်သွားရင်တော့မှကျုံးကလွတ်ပြီးတော့မပြေးစီရဘူးထို့တော့ကတိကဝပြုတ်လိုက်ပါတယ်အဲ့ဒီအချိန်မှာကိုရွှေဝင်သည်ကျုံးရဲ့အနောက်မြောက်ဘက်လူသူကင်းရှင်းတဲ့ချိန်တော်ကိုရောက်ရှိလို့နေပါပြီထို့နေရာကိုသူ့ရဲ့မိတ်ဆွေလောရှိရဲ့လှငယ်လေးဖြင့်ပို့ဆောင်ပေးခြင်းဖြစ်ပါတယ်လောရှိမှကိုရွှေဝင်ကိုကမ်းစပ်မှဆင်းခိုင်းပါတယ်ကျုံးကိုဒီနေရာကနေသွားရင်တော့လူသူအကင်းဆုံးပါပဲခမည်းမအထောက်အထားဆောက်ရဲစာထွန်းတွေပါရင်တော့လုံကြုံရေးတက်တာတွေရှိမိမှာမဟုတ်ပါဘူးအဲ့ဒီအခါမှာကိုရွှေဝင်ကလက်ကိုကာပြပါတယ်ဘာမှမဟုတ်နဲ့ကျုပ်မှအားလုံးစီစဉ်ပြီးသွားပါပြီဒီကောင်တွေကိုကောင်းကောင်းကြီးလှည့်စားနိုင်မှာပါခမည်းဒီနေရာကနေအမြန်ဆုံးပြန်ပြီးတော့ဗျာပတ်ဝန်းကျင်မှာရှိနေရင်အန်တရရင်နဲ့တွေ့နိုင်တယ်ထို့တော့ပြောပြီးတော့သူ့ရဲ့မိတ်ဆွေလောရှိကြီးကိုပြန်ပြီးတော့လှုပ်လိုက်တယ်။အဲ့ဒီနောက်မှာကိုရှိဝင်သည်
ตู้เย่เอี่ยดื้อมาป่าเดแล้วเป็ดเอี่ยนี่เนี่ยดูเส้นหมี่ชิลาเดกากีบางอีโกทอบปิ๊ดอเวเซนไล่ป่าเดอะถ้ามันจ้องมาซีบ้าช่านนี่เดปะแลงเอาตะมาตออผิดตัวแกป่าปิตู้เย่อมีมาเลอ่างบ้าซุปิ๊ดอเปียงแลโลตั้วป่าปิอ่างบ้าซุเดอมีเพ็ญโลอัดเดซาเว่ซาดันนี่อะเป็ดอะซงป่าชิป่าเดทอเปียซีเร่โกแช่งกงหมึ่มมาอะตู้ลุ้ดเดอะคามาโดอะล้องโกมาจ้อจาเด อูจีเต็งสูเรอพอจีทำมาพิโลกเขจิพิลีเดอูจีเต็งดีมาโซโปเรมิยาสิบยันตะอูพิบิโดเชดองอาชามาซาเวสซาดันดีอตุพิโลกเดนยามาอทอซงตูเปพิบาเดอูจีเต็งมาเชดองอาชาไนเงาพังซงมาซีดเซอัมยูมิโอชิลีเดเอรีซีดเซอัมยูมิโอโกโดเลียนโลดโลพิโลกบิโดซาเวสซาดันอตุพิโลกยามาอตองพิบาเดโกชวยวงดี ปลาเลี้ยงเอาได้ตัวเดียวเลี้ยงสิเดเลี้ยงเอเลโก้เลี้ยงปีโดจงเย่ป้าวงเจียมาเล่เล่ปีตัวละลูนี่ป่าเดจงเย่ลงจงยี่ตาตาเรตู้กูมีเนื้อขามาจีดูมาตันเดียพิจามีมาหอบป่าเอธรรมะจงมาปลาเลี้ยงเอาได้ลูเรอานอโชโตเป็นตัวละนี่จ้าป่าเดปลาเลี้ยงเอาได้เอเลโก้จงจ้าเดียขามีลูกไก่ตะเกตุตะชาโตเอเย่ตีตามาลูเรกาเล่ลูกไก่จ้าป่าเด เอธรรมะจงมาเปลี่ยนจังเอาไว้เสียกว่าจีจีมามาชิลีเดทูเสียกว่ากูโชคกันจ้าดูรีมีมาแต่เจ้าลุงโยรีเนี่ยเอ็งที่อาลุงโยมีอาสูบชิลีเดกูช่วยวันเนี่ยตีเอเทมาอาเจ้าตัวเองก้าวเนี่ยเปลี่ยนอารมณ์เฮลีดีป้าชิบาร์เดทูดีจงเนี่ยเปลี่ยนไปมาอาเจ้าเป็นกูตัดพี่พี่หุ่นเกเรอะขามาขณะจ้าเรอะขามาโรจงลงจงยีตัดดารีเอเสียเสียเก่งกูตุยาลีเดเอรีเสียเสียเก่งมา จงลงจงยีตาดานะอูเอ็งไงลูนี่ปารอดเอกูช่วยวันดีแล้วก็รู้ทำมาอ่างบ้าสูเร่ปลาเลี้ยงเอาตมาพี่เสียเสียขันปารอดลงจงยีตาดารีกากูช่วยวันทำมาปัสสันต้องเลือดพี่วิเอเจซีเลี้ยงกูปีแค่ชาปารอดกูช่วยวันดีอาจารย์จารีอาคามาบิวบอกกูเสียวสิกาลีเดอาจารย์จงกาลงเกเรงานเนกาอาจารย์เบี้ยวเลี้ยงบุมาสีเดบากูช่วยวันกา ปลาเลี้ยงเอาตมาเดียวพี่อยู่แท้กูเล่เล่ปีโดจีชูปาร์เดปลาเลี้ยงก็ไม่ใส่ดีมาลุงเอลี่มาดีกูช่วยวันเย่อนาคูแต่เขาก็ไล่ปาร์เย่เนี่ยแล้วก็รู้ทำมาปลาเลี้ยงช่างบุพี่สูชาลีเดกูช่วยวันกูอะไรมันจะมาสีเดปลาเลี้ยงก็ตมามาดีลูเซนเดียวพี่โตอันอ้อเจมาสีจ้าปะว่าจังเลยสูรอะไรมันจะเนี่ยอันนี้ป้าวันจะมาสีเดจงสูมีมา เล่เล่ปีโดกูนี่กูเห็นเพี้ยนเปล่ายังช้าในตัวเลยชี้จับปาร์เดกูช่วยว่ามาอะไรมันจงเย่ตันยากูเสียวเทียขามารอช่วยเชนเดลูอามีปีทาร์เดแล้วพี่ยี่สันเชี่ยมาเชลัยปีโดสันอัดเวงกูอาเก็คขับปีโดจีไรลีเดช่วยเชนเดปันเชี่ยมาแตงกีดีกูช่วยวันเนี่ยร้องกูมาเข้มงวดเชนในตัวพี่ปาร์เดตัวมาดีอะไรมันจงมาชีเดช่ออะไรเราไม่มาเรียเทมาแต่ยาอปาอวยพี่ลีเด ตัวมาดีจังไก่ตันส่วนเนี่ยกูหันสิบีชาวจ้าสั่งช่อมลาบาตูแต่ยาวเป็ดพี่บาร์เดตัวมาดีทางบ้านจีเอตัวมาเช่นเล็บพี่ลีเดกูช่วยวงจงบ่มาชอบยีบุตัวมามีอาสาอากูอันนี้เป็นแก่ผู้บาร์เดกูช่วยวงจงมาเนี่ยเรื่องเช่นนั้นตัวมาใส่เนี่ยอับยันเอเซนช่างชาลีเดกระลาใส่เนี่ยกูกังกังจีเดี๋ยวข้าเป็นแก่ผู้ลีเดกระจังบลูมาแตงกีดี กูช่วยวงกูเจ้าสูงเสียงเดียวพี่ไม่อยู่ท่าปาร์เดกูช่วยวงดีแตงกี้เอ๋ลับไปใส่เด็กกูเว้นปีโดห้องนั้นเศร้าจ้าเด้สะเพื่อนเอลิมาเว้นเศร้าปีโดท้ายไรปาร์โดเด้ขณะจ้าเด้ก็มาสะเพื่อนโรลิตอูเศร้าสีลูลากเก็บปาร์เด้ป้าต้องเลี้ยกูโทษตู้ไม่มีมาเลยเอริกามากูช่วยวงกาแล้วกูกลับไปปีโด ใส่อนาคตกูเห็นว่ากาแล้วพ่อเอ๋พี่นี่เด้มาแต่งกี้อันนี้มาทว่าพี่โดชาลัยดีเด้มาแต่งกี้ดีตัวมาเอ๋อันนี้โอ้ปลาเลี้ยงเอาตัวมาเดียวเสียวสีลาดับเพี้ยมีหม่องจงเลยป่าเด้ปากิสาสีลูเล่เอริกามากูช่วยวงกาลีดันตีโตเพี้ยมาจงเมียนากูอติจ้าจีบ่าวจูบดูเลสูระทำยังมันไม่มีบุล่ะ
อีกแค่ตัวเปลี่ยวสูบีโร่ตัวเย่แม่น่ะพ่อมาเวจานี่เลยสเปนเรื่องกูตัดปีโร่เป็นไรดีเดติงกี้ดีกูช่วยวงกูมามีเหรอไม่ใช่เป็นเนี่ยกางกูเสียไรบ้าเดจะมามามามีกูเสียประตูเลยอะไรข้ามากูช่วยวงอ่ะเสียมอะไรบ้าโร่เดข้ามีอะไรกระลาดไปยังไงเนี่ยเสียไปในตรงไปละอะไรตรงก็เจ้าสินี่เดียวตัว กลาดูขมยาสังกูนายมันเจียรอบุเลยทอตู้เปล่าเลยเด็กข้ามามาแต่งกีก้ากูช่วยวงกูตีชาสวาจีบีโร่ลงกูมาเออโอ้ทีหลังป้าบาร์เดเฮ้กูช่วยวงเสียงที่กูเปล่าเลยโอ้เสียงจูงมีอาชงเลยละอ่ะเรามันจงก้าทับปีเดียวดูเดียวฮะจงกูเปล่าเลยเสียงตัวเดียวกูเสียงเปล่าไปโดนตรงเลยละนะ ไอ้ริคามาโร่กูช่วยงูกะกางกูเสียไรบาร์เดเอร์แมนจงก้าทับปีบาร์เดลูดียาวฮะเอร์แมนจงกูเปียมลาจับปูโร่อุบลีสิลูละจูการอปลูอันเดียเบสิสิจูตัวเจเนเนียกูจูตัวเมลาเจเนเนียกูตามเมลูส่งพิจาระจูกูบดูมาตามยิลูมั่งชาบูทัวคามาโร่มาติงก้าถ้ากูไปไรบาร์เด ดีสามาโอเสียบาปิโลจงกูเปียนาละเลยจะมากูเสียบาปิโอที่จะเอาเรื่องกูเปียนาละเอเชจีเบียจะเจ้าหน้ามาเอเชเบียเสียบาปิโอเอร์แมนจงกูเปียนาละเจ้าเย่สงสารเจเนสิทธิจังเบียถ้าเป็นแม่ดีเด็กก็สงสารกันเพื่อนละเจ้าจะกูเรียกกางจูจังน้องพ่อผู้เบียแต่เป็นแม่ลูกมีอัตว์อันนั้นกูมาเอเชบาร์เด็กกิสัดกูจัง สงสารกันเพื่อนรับเองทว่าข้ามาโร่มาติงกีก้ากางกูเหนื่อยไปเลยบาเบ็ปปี้เลยจงลงจงอีตาตาดีเสียงกูตีตายเนาะตีปีโร่อันเดียมีอะไรเนาะทางมูป่าอุดีอารามันจงกูไปเล่ากับผู้เจ้าสิลาเร่ตยงมาลีเน่ลีเลจ้าซาดาบัวด้วยสีกาจงทำเป็นเสียงกูเจ้าสิลูลาบาร์เดตยงมาลีดี ลุงกูมาลาบาบีโร่สวยส่องอ่างกองลาตะเพียตัวมาเนี่ยจะเชื่อมาเชื่อเชื่อนี่นี่ได้รู้ป่ะเด้แต่เจ้ามาลีดีอะไรมันจะมาทางมูป่าอุเย่โอซาอาณาจิมาปงกูที่สีทารีเด้ตัวมาดีทางมูป่าอุกูมีอาสวาเชื่อเป็นปีโร่ไล่เด้เด้อันบุอาจะสีลาป่ะเด้ตัวมาเย่อาตาอาจิมาลงสวามาผิวเงินปีโร่ภาษาตะกาต้องมีแต่เมียวเดือดตียาลีเด้ ตรงมาเอ็มยามาสก้าพิโอสุบมาลงสวามาปิดตาบาร์เดมาเลสก้าเนี่ยเดียวสก้ากูเลยจวนเจียนสวาพิโอสุดเดือดลู่ตียาลีเดทางมูบ่าวดีจวนเมนจิโกอุทัยปันเซเน่ตัวเย่เซนอาดาอาดายเบแต่เจ้ามาลีกูโป้ซองปีเกปีพิลีเดอากูรับเป็นเอเอซีซีแต่เจ้ามาลีเน่ด้วยส่งเจเน่ใส่ถุยพิบอลูลาบาร์โรเดตาจังมาลูแต่เจ้ามาลีกูทริบูด้วย เชิงสูบเปลี่ยนไรบาร์เดอดีอะไรมาในเรื่องซาตานี่เดตัวเย่อันนี้กูจงลงจงยิ่งตัดตาดูเช้าสีลูลาบาร์เดเชื่ออันนี้มาทุ่มเทบุษยาจงกูเวลาเดเต็มบริอาลงกูสิบปีบัดเดงอาเซียบ้ามาไม่ทุ่มบุษยาทางมูบ่าวก้าอะไรมาจงกูกูช่วยวงเอาแรงก้าวเงี้ยเอาลาบีพิมพ์มาเชื่อสามปีต่อไปเด ตัวบาดเลยปุ๊บลุลุตบอบเพียงจงกูเวลาเดเต็มบริกูเสียใจขนาดเช่นพี่ลีเดทางมูป่าวก้ากูช่วยเวนอาจารย์กูเส้นสามปีบีโร่แต่เจ้ามาลีกูเชิงสูบูเชิงมาชีโร่เป็นเนี่ยนี่เลยสักกูเสียไรบาดเลยกูรู้ดีเป็นช้าจ้าอ๋อทว่าตัวเดียวมาลีกูล้อโซไรบาดเลยทางมูป่าวดีตัวเย่จงกันกูเสียเด็กกามากูช่วยเวนเนี่ยปัตตาเดพายเรือดีกู แล้วรอบีโร่พัชูบาร์เดอากูจะไปอันเดียมาตัวเย่กางเดียมากูช่วยวันเนี่ยปัตตาเดอาจารย์อาจารย์รีดาสินีบาร์เดกูช่วยวันดีลูทูลูซันเตียวพิลีเดอาจารย์เอ็มบัตเทม่าเชื่อวันดูเล็บพิบาร์เดอาเมียตุงาเมลูนายเนอาลูดีกูส่งส่งซาซาลูเดลีเดทางมูป่าวดีกูช่วยวันเนี่ยพายเรือกูพัชูลีเดเจนอันเดียมาทูจงจัดเรือกูด้วยสินียาบาร์เดอีเมียทูจงทำเมียตุกู อะไรมันจงมาไม่มีเลยอะพันสิบูรวยกูป้ามาละมาตีปะทางมูป่าวก้าอะไรมันจงมาไม่มีต้องอยู่นี่เด้
นี่ข้างกูตาเปลี่ยนเลยปีโตอาต้องอยู่บ่สองพี่เลยไปเลยอาดามันจงลูเนียมิวมาทูนี่ดีอาข้างส่งไปพี่เลยเดทูนี่กูอาต้องอยู่เลยเนาะอยู่เรื่องการเจ้าเยสเดลูกูเป็นขยันมาตีชาไปเลยยี่ตัวเป็นพี่บาสิมิมิเจนเจนอ้อมเวทุกเกเดแล้วข้างนี่เลี้ยงกูตาอาต้องอยู่ยาบารอมเอ ทางมือป้าอุกาตัวใหญ่ด้วยสูงหนาเนี่ยจงลองจงยีตาตาเดียวกูเข้าไปดูไม่ด้วยกูสัตย์ไปชาบาร์เดจงลองจงยีตาตาดีทางมือใหญ่ไม่เป็นเจ้ากูอธิษฐานด่าทางไปดูกำลังกระทำเพี้ยไปดูทัดวาลีเดขณะจ่าเรียกข้ามาจงลองจงยีตาตาดีอาธรรมจงกูอาข้าจิงเวชูไปดูผู้สั่งไปเดผู้สารีกูพันสีไปดูข้อสองลู่ลาบาร์ดเด ทั่วไปสามยันดีทางมือป้าอุ้ยช่องกันกูมีหน้าเงยกลิ่นเดียบเพี้ยเช้าชิลูลาจารีเดไปสารีอาโลเชื่อดีดีสิบาร์เดเอรีไปสามยันดีในบางมีอาสวะเอธรรมจงมาเราเล่าเรื่องตัวเรื่องกูข้อสองไปเดตุมยาเป็ดเพี้ยบาร์เดทางมือป้าอุกาไปสารีสิบกูยังร้องเว็บปีโดจีไรบาร์เดขมยาโรรีกูเจ้าเชื่อเว็บมาเปล่าไหนบุ ตัวทุนเนี่ยรู้จักกูแบบพี่ไม่ได้อาจารย์มันจงกูจะไปสบายเดียวเช่านี่เดจีรู้กูขมยารู้ไปซะเสียอุเรก้าแต่เจ้าเจ้าข้อสองหน้าไปเพียบเลยถ้าจำไม่รู้ขมยารู้อาจารย์กูพี่จ้าปะเจ้าดูจงลองจงยี่เพื่อนเนี่ยผู้วางปีโดอาจารย์อาจารย์ทัศน์สุเรลูกาตัดตาเลยไม่รู้จีรู้เนี่ยปัตตาปีโดอาข้าจิ้งเวชูปีโดเท่งเชียนทาร์เรลูกาโรมาตัดตาบุ๊มปะปะเบี้ยเชงอาซาบี ขมยาโรกุเสสีโปพันสีไรปีเป้ทั่วตู้เปลี่ยนเลยเด็กขมาเวซามยาดีอาทิตย์นั้นพี่บ่าวิโรทางมูป่าวกูต้องมันจับบารอเดอาช่วงมาเลยทางมูป่าวกูเลี้ยงเวปีบิโรเริ่มยาวผู้จูซาจารีเดตัวบาดอเลยทางมูป่าวกูเวซารีทำมาเลี้ยงเวชูผู้สร้างมาสีดับเพี้ยเอ็งก็เลยอารมณ์ร้อนสีโรเย่ท้องสันอันใดเมื่ออาลงกูพันสีบิโร เสสีโป้ส่งเพียรเลยเดอที่เอชัยมาทราบปีโดจงลองจงยีตาตามยาดีเวซารีกูพันสีปีโดเสสีเมียนปารอเดอนุนี่เนี่ยไม่ใช่เรื่องข้ามาอาจารย์นี่เพียงเสสีเมียนชาลีเดขณะจ่าเรื่องข้ามาสีลูลาท่านเนี่ยมารอเวซารีเอโอเคปีโดต้องมันดันวิเพียงว่าป่วยเนี่ยลูตาปารอเดจงบอกกูจะเป็นเสาสีนี่เดทันทีเนี่ยเวซารีกูพันสีปีโดเสสีนี่เดทันทีเลย เปียโนลูตาปารอเดกูช่วยวันดีทุนเนียกะมาเต็งยี่แล้วพี่ยี่ใส่มาไอ้สักแค่บาร์เดกูช่วยวันไอ้ยามาดูแลเด็กขามามาเต็งยี่ดีลูกว่าเด็กขันลีอัดเงินกูเช้าชิลูลาปารอเดเสียงยาวนิดากูจงก้าอาณาบันดีตีตัวไปตัวรู้ฮะจงบอกกูจะเป็นสบายด้วยเช้าหนึ่งเดือนตัดเงินเลยจ้าเดจงกูเลิกตมารีกูปูไปเด เอาเด็กมาเกาหลีกูลงมาทางมือป้าอุกาคอยอยู่พันสี่ปีโดเสสีนี่เดือดตีอะไรดีอะไรส่วนเนาะเชื่อถือชิ้นนี้มาเกาหลีกูช่วยวะมาจำมีมาอันเดียเนี่ยนี่ก็ทำมาไปทัวร์ข้ามมากูช่วยวงาเกาหลีกูใจไรบ้างเนี่ยจู่ที่นี่เดือดสุดละตีชาตัวไป ทั่วตู้เปล่าอย่างนี้เชียงกงมาเจียงซีเร่กูเจ๊กงดูมองหน้ามากูแต่ที่ยาไหลไม่บาดเลยมองหน้ามาเหนียวดีตู้เย่สกากูน่าท้องเจียงมาสีแบนเลยเจ้ามาซีเร่ละกงดูเย่ลู่จงกูแต่เห็นปุ่นไหลปงชาลีเดทั่วลู่ยงดีน่าพะชงแต่ชุดอูพี่เชียงกูมองหน้ามาเหนียวมาเชยซาเจียงมาสีดีบ้าบัดเองกิ่งกูช่วยกงกูจีได้บาดเลยเดี๋ยวเราจะรอจะมาใส่มา เช่นที่อาจารย์แบบปงนี่ได้องค์ปอเช่นตัวอันเดียดูเช่นมาเช่นจะมาส่งสารไปดูลาบ้าไหมถ้าเป็นแม่ตีไปดูปุ๊บบัญชีเราไม่ใช่บาปูที่จะมากู้เชื่อวงเงี้ยสักตัวเดียวมีอาชีพสีลาไปทว่าข้ามารอกู้เชื่อวงเงี้ยเอาไว้สิกูเงี้ยไปดูจีได้บาดเลยที่จะมาอัตยาวลาเดทางมือป้ากูฮะลุงกูมาตะกูทาร์เรลุตียาเลยตัวเนี้ยเจ้าฮะ อากูได้ใช้มาโดนที่ได้ด้วยจ้าพี่บ่ทั่วตู้เปลี่ยนเนี่ยจะส่งเรียกกูอะไรอันนั้นทำไปด้วยเส้นสายลุงที่บาร์โดเนี่ยอาจารย์มันจงตะกุลงมา
Tang mu ba uye tang jam puja. A tay de lamp chinny chababi. John Boma. Jaban sabine xiao chinny de sude. The tango de toga shun jabade. John dam yadi. A sabai ma jaban sabine xiao chinny jingo. Tang mu ba uye. Twin long lo tinjali de. Now by maro tang mu ba udo. Luzuga a ji a jay. By say dipido, sharp winny jingo. Tao shu bido. John Bogu does not yaw xiao chi nijima. The cha tango mache chali de. John Boma. Yazin pointed it, a jazz angry, come in sangry, and hang a chalky topade. John Long Yongi, Tadari, Dinin Jaja, Pansy, Sissy, Nijin Tao, John Boma, and the Esa, Kakela, Pilide. The Joma, Lulu Lele, Nilude, a genarica, John Go Shala Pito, Lacano Ye, Lula Quingo, Baby Nugo, Totabon, Tatalide, Tamu Paudi, John Abogo, a load of Marie. เตียนทวินลาเดอลุตมากองชิอูโกคอจูปิรอเปียนเปียนทันทันไนโกปิเดนอกมาโทดูเรโกเปียนปิเดอลุไลเดอะคามาโรจองตะคูโลเทยแลนตงโลปวาจาบาเดโทจองมาชิเดทาวมันจีกาจูดาเอเซปิรอวาดาเตยากานชัยดูผิดเลเดตุบาโดเลทาวมันจีโกแลนญี่ปุ่นสะปันสุตะเพียงอไฉตะแลนผิดตวาบาโรเดญี่ปุ่นพะเซซันเดติอะชีไดนายงาน တကောထွားနေသည့်မဟုတ်ပါလား။ထောင်မိုးပါဦးကတရားချာဆိုသလိုကျောင်းမင်းကြီးထံမှာဝင်ရောက်ပြီးတော့ကိုရွှေဝင်နဲ့ပတ်သက်တဲ့သတင်းတွေကိုအစီအစဉ်ခန့်ချပါတယ်။တို့တော့အစီအစဉ်ခန့်တိုင်းမှာသူ့စိတ်ထဲမှာမလုံမလဲခံစားရှာလိုက်တယ်။ဘာကြောင့်လဲဆိုတော့ကိုရွှေဝင်နဲ့ပတ်သက်တဲ့အကြောင်းအရာများသည့်တိုးတက်မှုမရှိတာကြောင့်ပဲဖြစ်ပါတော့တယ်။ကျောင်းမင်းကြီးမှာထောင်မိုးပါဦးကိုကြည့်လိုက်ပါတယ်။ ဒီကြောင့်မှာမင်းကအရေးအချင်းအရှိဆုံးထောင်မှုပဲ။ဒါကြောင့်မလို့မင်းကိုငါးချက်ဩဇာအာဏာတွေအကုန်လုံးကိုလွှဲထားတယ်လေ။ရွှေဝန်ဆိုတဲ့အကောင်ကိုငါးချက်ပထမကြီးကိုကာကွယ်တဲ့အတွက်ရောကျွန်းကထွက်ပြေးတဲ့ကျွန်းသားတစ်ယောက်ကိုဖမ်းဆီးတဲ့အတွက်ရောမချချောင်အောင်ဖမ်းရမယ်ကွာ။ငါကျွန်းမင်းကြီးလုပ်တဲ့နှစ်မှာပဲဒီအကောင်ထွက်ပြေးသွားတဲ့အတွက်ငါးရဲ့ဂုံတိတ်ခါတွေအကြီးအကျယ်ကြာ
mình gù, thâu biển lại bao đấy. Thằng mù bảo đi, thua cha bán ở đây mà, say rượu lâu xa luôn tập nhẹ, tôi ấy chỉ đủ tiền tiền xin nhà đào mà, mà tôi này đâu mà. Tiền tiền xí gà đấy, thằng mù bảo này tôi sống này ở khá đấy mà, sao đâu xài quen bè ở trong gù, mà cha cái nào bù cha luôn đi bao đó đấy. Thằng mù bảo đi, cô chơi ông cô phan xí bộ đấy, ở lâu rồi xong rồi đấy ở khai mà, tôi mai ấy đóng số chơi rượu cô, lại cho bố mà phiền này mà. Thằng mù bảo gà. Tiên tiên yi chẳng cụ tuy nì đẹp chạy mà, tu yè chung ngàn ạ hoa mà. Tiên tiên yi xáo xì nì đẹp chẳng, chung lòng chung yi tạ tà rùi gà, thật hẹn bộ bà đẹp. Chàng mù bà ụ gà, tiên tiên xì gô yên lại đàn nè. À, cụ lâu đi xem nhà nì đẹp quá. Đi chạy bàn ạ tuyên mà, mẹ ụ gù mà tuyên nàng đẹp bù. Thô khá mà rô tiên tiên yi gà, bèm mong chung lại bà đẹp. Thì mà, xin cô lấy tuyệt trên lô lá tuyệt để mà mặn nè, xin ở đây quan ta gì à, ta đến đó khu, xả lá lô lá bị đồ tuyệt ra bẹ, hả, ba ta đến bị mà đấy, tiền tiền gì cả, thằng mù bảo anh nào cô, đâu bị đồ cái lại bả đấy, xin lô xả nè, chấp ban sáp ban sửa lô ha, và thu lấy sửa chấm mát đi đấy, ai đi lô cả, cô chuyện không hậu đó, thua đâu mi miệng lại đấy, khám mà, thằng mù bảo đi, à thấy cái lần phi đồ bị đồ. Tiên tiên xí yên miệng nào cô, chỉ lại bảo đồ đấy. Hả? Mẹ ra cô bảo lâu bây giờ tin ra đấy. À bà đen xí đấy mà ở đi tất nhiên à, tết tết cái lý biến đi đấy lý. À bà đen xí cả lưu hào lưu à đồ, chung bảo cô cố xuyên vốn biến bí đồ xào nì đấy xô bì, tin ra bì xin. Xin rồi chung yên lòng chung yên ở bởi đấy, đó đó cái lý của nhà nào bì. Xin rồi cả lưu yên đi, xí đấy cả lưu à đồ tí công chá bì. Thổ tố biểu lệ khả mà thang mũ bà ưu tì. Mà khả chí mà khả nà phía tòa bì đô. Lạ tí gô sâu lại bà đê. Thì ở cháu nè gô mê nô gà. Bà bì lô tì nì chà rà lì. Chôn lông chôn yên bùi gà khuê gàng lì. Thật hẹn phía nà bè phía mè. Chôn gà thập bì đê lù đì à. Chôn gô bìa bì đô xào lạ đê sục lê gà. Ngà rù yê tì khả rì xế zô mèo nì bì gà. Thì là ở thì lệ đô tà mà phía bà nè xe. 这么也没事呢，哪里？俺们家就洗吧的。
xin ở đó chăm à mía gì ở cụ anh ấy bên này mà đấy, xin ở long dùng ít đã đào lùi hà mía đấy xin, ta sao mà lùi tu cô, mà thu gà mà ở cụ anh ấy bên mà mập bố, ở ra cô ta bỏ bao đấy xong nhỉ, xin chăm à cô con mồm mồm sát sanh tiền đấy, thua đâu biểu đấy khăm à, thằng mồm bao cả, xây thuê cô xóa chả lại bao đấy, mày thấy biểu đồ đấy quá. Ta chẳng mà lù mèn cô ác ngôn hiền lắm à? Đi nay nhà má cô luôn hiền, nhà sao được sao chăm em? Xin em cho má một đôi đàm đi, sao cả đôi em nhà gì lại béo chân em? Xin em cho má một món này mà bán này, sao cả đôi béo này mày luôn, sao má nhau lên bát em? Thôi cái đồ béo số bị đó, thằng mù bà u ye xong cái má, xem má chân ta chê lên đôi pin, pin lên bị đó thoát qua ba cái bát em, cô chú ông đi. Nào đến nơi này cô xem thấy không à? Mất tiền gì xài mà chưa được công lao, mà bỗng chốc nào cho, à bà đến xếp bạc cô thắc khe lì đấy. Đủ đi, mất tiền gì đủ xài nào mà xí đấy. Lâu vậy không lì đấy mà, bỗng ông đi chém phía bà đấy. Cô suy ngẫm à, xài nào mà xí đấy. Lâu đủ ở chế cô chỉ biết rồi, chế chỗ bộ thà đấy, chế gì chỉ được cô, à cả à quay biểu bì thắc khe bà đó đấy. Xài nào mà lâu đủ kiên xin này lâu, đủ cô mi đủ mà. Mà miền này bù đồ xong chi nên mi bà đấy, tôi bảo đó là mất tiền gì là phải gì sai mà, thằng miền chân hiện chân đối cổ ra sao bị đó, sao đạo lý gì đấy, ta rong ra tới giàu thì cô xuyên ông cô miền đối lù thoát cái bà đó đấy, bà trong này số đó ta rong ra thì sai anh nào mà gì đấy tết đã hàng gì tết long ở trên mà, ai sai đi ra trong phía bà đấy, cô xuyên ông thì ở đâu mà trong trên nhà mà gì đấy, khâu xuyên sai lệ tết sai này cô sao thoát cái bà đấy. Ở đây sang lề ở trên mà đó, lưu đồ kiên xin lô đi lề đấy. Cô xuyên hôn đi, thua sang lề ở trên cổ quan sát qua bị đó. Bị đi đã đau đầu không lề đấy, ta yêu ở xí mà, xả lại bà đó đấy. Ta yêu cả bị đi không lề mà, mong mà chỉ bên này. Bà cái xả lề cô luôn. Thua đâu mới là bà đấy. Ở đây khám mà cô xuyên hôn à, sao phải bỏ mà tiền hà đấy? Chỉ nuôi chân đốc khác cô, mong bị đó đau lại bà đấy. Sau này khám nhà hả, lúc mà khi mình chỉ đi để mấy suy đi bà, ngã nít đã cả là ở trên mà, khám nhà cho cụ bà phải lù, lâu đồng mà béo lên bà là đấy. Thôi tôi mới lại để khám mà thôi đã yếu đi, nào mà lại này này hàm phiền, cô suy ông cô chỉ lại bà rồi đấy. Cháu nhà em cho nào cũng mà mì bù soi nào mà, cháu nhà đang ngủ đó khám nhà mà mì tiền mà đấy. Cháu đồ hả, nên bao nhiêu rồi đủ để bị đó. Sao tao khai trả bù lại đấy? Thua đâu biểu đề khám mà, đã yêu đi, cô xuyên ông cô chỉ biết đó, à lông cô mà ăn ó hàn phiền bà. Ừ, khám nhá, khám nhá, chúng cô biết là đấy, hậu là, chúng mía xí đồng mà chúng mà chúng bù biết, đã khai bà biết biết, đây biết đó ăn ó bù cao nào bé. Chúng cả trả biết đấy, lùi theo hả, chúng cô biết là đấy, ta thấy ngã rồi, ta thấy rồi cha bà đấy. Cô xuyên ông là cô bố mà nào mà tìm bố. Lá xa đó cháu yên mấy suy nghĩ. Cô xuyên ông phiền đi đá cô ô. Chúng bố mà khám nhá ở đó. Anh đi hề đi tây bí đồ mẹ đẹp bà. Bà phía lộ dễ xong bí đồ chán là ở đó lê. Thì cháu này cô đó cháu. Nào mà bè bếp bà mẹ. Lô lô xe đó cháu yên mấy suy nghĩ nè. Em nhàn giống tuyệt chân nè. Cháu ở đây ạ cô chạy mà. Ở bù đẹp bình tuyệt chân nà gà đó. Ông bình lẹp bè. Cô xuyên ông ấy sẽ khá khu chá đẹp khá mà. Khao xuyên xài mà xí đẹp đẹp yêu cả. Khóng khu đất sát sàn nhanh lại bà đẹp. Ở khu đồ chế mà khám nhá này ông bên lệ chí này. Tây bí đồ tuyệt tiền nạp bố. Là bên mẹ lô lô xế. Ông bên lệ này tuyệt bố đồ nên nè khá ông mẹ. Ông bên lệ gù tuyệt chế nhé nô. Chúng bó mà xí đẹp phong chí chào mà. Ú bông này gù lưu sông đất đẹp lì. Hẹ thì gù chào ông bà bà. Cô xuyên ông ấy mấy xuyên này tuyệt mà. Đi chào bà đấy. Châu đi mà xí đồng à. Phong chóng à tây bí đồ mà xí tế vụ lê. À gấu rồi chóng bò gà phong chóng nọ mà. À đô gù mà xí gà nè phong chạp bè. Chóng gà mẹ mà rồi. Bà đà đây à gán sáng gồm bì gù. Ý đô bèo sổ rè khá mà. Khao xuế xài mà xí đế tây yêu gà. Đà hà hà nè xí mò lại bà đấy. Hả. Chóng bò gà lù rì gà. Mà gà mù rì mẹ mẹ lù rì. Bà đá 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 mẹ mẹ lâu lì bè lì.
Tangmu ba u ma. Jini nya ma tin tin ji ne. Nya ta sa tao yin. Tu ma tha ma a ba tin si ne pat tat de. Tadin ko song san mae lu song phyat tha de. Khana ja de a kha ma tin tin ji ga a tha song pyin sin pi do. Yatha a paw ma sin la le de. Tu ma a tat 30 chaw pi phit ba de. Tu ba do le. Jini ne that tan swae saung a kaung ni se be phit le de. Tangmu ba u ga phwe phwe cha cha chat pyauk tha de. Khe ri ya twi ne a tu. Tin tin ji phyin nya sa sa ba de. Nya sa sa pi de a kha ma thong san a tai be. Ai khan de ma a chain kong le de. Da kaung yan a chain ko shauk de a kha ma na yauk sa lom ait sat nai do be ne. Ai khan de ma thwat pi do le sa taung ma twa pi do than ja le de. Tangmu ba u ga la da saung ko shauk de a kha ma tin tin ji than ma a ba den se ne pat tat de. Ta den a myo myo ko nai chu ba de. Tin tin ji ga lein ma pa nat de mai ma phyat tat phyin Tangmu ba u ye yue yue chat ko ti shi na le ba de. Da chaung ma lo yi mo lai ba de. Shin di ni nya jama ko twet chin ne so da. Jama ko twet chin da tha. A ba den se ne pat tat de ta den rue ko ti chin da. Pho pi do mya mae tin ne. Tho to pyo de a kha ma ro Tangmu ba u di myan na ka kwat ka ne phyet twa ba de. Ha, hoh ba bu kwa. မင်းကိုတွေ့ကျင်လို့ချိန်လိုက်တာပါအဘာဒင်ဈေးနဲ့ပတ်သက်ပြီးတော့မရတာမင်းဟာကျွန်းလုံးကြုံရီထက်ပို့ပြီးတော့နှက်နှက်ဆက်ဆက်ပို့ပြီးတော့တိလို့ပါဟုတ်မှာပါလေဒီမှာရှင့်ကိုကျွန်မအကြံတစ်ခုပေးမယ်ရှင်တို့ရှားနေတဲ့လူကနည်းနည်းရှားရှားလူမဟုတ်ဘူးနော်ကျွန်းလုံးကြုံရီတက်သားတွေကိုတပတ်ဆိုင်ပြီးတော့ကျွန်းကလှုပ်အောင်ပြေးနိုင်တဲ့ဆုကတဲ့ကအင်မတန်ကူမှညံရင်ညံသွေးကောင်းမှသိချတယ်သူ့လိုလူကိုလွယ်လွယ်ကလေးရှော့တယ်လို့မရှိဘူးနော်။သူဟာမိတ်ဆွေအပေါင်းအသင်းတွေနဲ့ပြန်ပြီးတော့ဆက်သွယ်မယ်ဆိုတော့ရှင်မစင်းစားမိဘူးလား။ရှင်တို့လူတွေတချုံလုံးကိုမျက်စိနှာအောင်လှည့်ပတ်ပြီးတော့ရှာဖွေနေတာတက်။သူ့ရဲ့မိတ်ဆွေဟောင်းတွေစီမှာစောင့်ပြီးတော့ဖမ်းရင်သေချာနိုင်တာပေါ့။ထို့သောအကြံပေးတဲ့အခါမှာထောင်မူးပါဦးသည်သူ့ရဲ့နှစ်ဖူးကိုလက်ဝါးဖြင့်ဖြန်းခနဲရိုက်လိုက်ပါတော့တယ်။ဟုတ်တာပေါ့။သားကငါဘာဖြစ်လို့မစင်းစားမိတာပါလဲဒီအချက်မှာတော့မင်းကငါထက်တော်သွားပြီတင်းတင်းရှိမှာတော့အမောင်တဲကိုကြိတ်လိုက်ပါတယ်တကယ်တော့ရှင်ဟာထူးချွန်ထက်မြက်တဲ့လူတစ်ယောက်ပါကိုရွှေဝန်နဲ့ပတ်သက်ပြီးတော့ရှင်ရဲ့တွေးခေါ်မျှော်မြင်မှုတွေဟာတုံဆန်းဆန်းဖြစ်နေတာတွေ့ရတယ်ဒါဟာကိုရွှေဝန်ကိုရှင်သိပ်ပြီးတော့တတိထားနေလို့ဖြစ်လိမ့်မယ်တကယ်တော့ရှင်းရှင်းလေးပါသူလဲလူသားတယောက်ပဲလေလူသားတယောက်လိုပဲတွေးတော့ပြီးတော့လှုပ်ရှားမှာပေါ့ရှင်တို့လည်းဒီအချက်ကိုမိအောင်ဖန်းကင်ပြီးတော့လှုပ်ရှားလိုက်မယ်ဆိုရင်ကိုရွှေဝန်ကိုမိနိုင်ပါလိမ့်မယ်ကိုရွှေဝန်ကိုမိအောင်ဖန်းနိုင်တယ်ဆိုရင်ကျွန်မရှင်ကိုတောင်းထားတယ်မြို့လေကဆိုင်ကန်းကိစ္စကိုရှင်လှုပ်ပြရမယ်နော်ထို့တော့ပြောတဲ့အခါမှာထောင်မိုးပါဦးကခေါင်းကိုညှိလိုက်ပါတယ်ကောင်းပြီလေကျောက်ကတိပေးတယ်ကိုရွှေဝန်ကိုသာလက်ရဖမ်းနိုင်မယ်ဆိုရင်ရုပ်လေကအကောင်းဆုံးနေရာမှာမင်းအတွက်ဆိုင်ကန်းတစ်ခန်းရအောင်ငါစီစဉ်ပေးပါမယ်အင်းပါရှင်ဟာကတိတည်မဲ့လူတစ်ယောက်ဖြစ်မယ်လို့ကျမချုံပါတယ်ရှင်ကိုနောက်ထပ်အဖိုးတန်တဲ့အကြံအစီတစ်ခုကျမထပ်ပြီးတော့ပေးလိုက်အောင်မယ်ဂျုံပေါ်မှာရှိတဲ့မြမအများစုဟာဥပုံတွေကိုရှောက်ရင်ဖုံးကြီးเจ้าမှာစုံလေးရှိတယ်နော်ရှင်တို့လူစုအဲ့ဒီမှာသွားပြီးတော့ကိုရွှေဝန်ကိုရှာဖွေကြည့်တင်တယ်။ကိုရွှေဝန်လည်းမြမဖုန်ကြီးချောင်းကိုရောက်လာမှတေးချတယ်။ထို့တော့ပြောလိုက်တဲ့အခါမှာထောင်မိုးပါဦးသည်တင်းတင်းကြီးရဲ့ခေါင်းထဲမှာအလုံးကုန်မှအဖိုးတိုက်တဲ့အကြံအစီများကိုရသဖြင့်မယုံနိုင်တော့အောင်ဖြစ်သွားပါတယ်။ဒီမိမမှာဘာကြောင့်မလို့ညံရည်ညံသွေးကောင်းနေပြီးတော့မိမိမှာအပဲချောင်းညံတုံးအကြံတုံးဖြစ်နေသည်။ကိုရွှေဝန်သည်ဥပုံနဲ့ကိုရောက်တဲ့အခါမှာမြမဗုဒ္ဓဘာသာဘုန်းကြီးကျောင်းကိုရောက်ရှိလို့သွားပါတယ်။ဘုန်းကြီးကျောင်းသည်လွန်စွာမှကျယ်ဝန်းပြီးတော့ကျောင်းရဲ့အနောက်ဘက်မှာဇေဒီငယ်လေးတဆူရှိနေတယ်။အဲ့ဒီဇေဒီငယ်လေးရဲ့အနီးမှာတော့ဗုဒ္ဓဘာသာမြမတွေနဲ့စီကားလို့နေပါတယ်။ကိုရွှေဝန်းကဘုန်းကြီးကျောင်းအတွင်းမှာလှည့်လည်ပြီးတော့မိမိဖြင့်ရင်းနှီးကျွမ်းဝင်တဲ့လူတွေကိုရှာဖွေလိုက်တယ်။တဏှာကိုရောက်တဲ့အခါမှာအာပေါင်းအချင်းတန်တန်ဖြင့်တရားတွေဆွေးနွေးနေတဲ့လူဝါကြီးတဦးကိုတွေ့လိုက်ရပါတယ်။ထို့လူဝါကြီးကသူ့ရဲ့မိတ်ဆွေပေါ့ဆာကြီးပဲဖြစ်နေတယ်။ပေါ့
ပေါ့စာကြီးကကျောင်းကိုရောက်ရှိလာတဲ့အထိမကောင်းတဲ့ဒုစရိုက်မျိုးစုံကိုလောက်ကင်နေစေဖြစ်လေတယ်အခုတရားဟောဆရာမှာထိုင်ပြီးတော့ဗုဒ္ဓတရားတော်တွေကိုကျေလောင်စွာအော်ဟစ်ပြီးတော့ဆွေးနေလို့နေပါတယ်အီလူကြီးသူတော်ကောင်းများဖြစ်သွားလေကြောက်သလားကိုရွှေဝန်ဒီတဏှာကိုရှောက်တဲ့အခါမှာအဖိုးကြီးတွေရဲ့တရားဝိုင်းမှာဝင်ရောက်ညှင်းခုန်နေတဲ့သူ့ရဲ့မိတ်ဆွေတအုပ်ဖြစ်သူစိုးသိန်းကိုတွေ
ကျောင်းမှာသူတော်ကောင်းဖြစ်သွားပုံရှားလိတယ်။ကိုရွှေဝန်ကဇေရီငယ်လေးရဲ့မထမ်းမကန်းမှာဖျားမှတ်နေတဲ့လူတအုပ်ကိုတွေ့ရပြန်ပါတယ်။ထို့သူသည်သူ့ရဲ့မိတ်ဆွေမိုးပြန်ပဲဖြစ်လိတယ်။မိုးပြန်မှလည်းတမ်းများမှုလူတန့်မှုတွေဖြင့်ကျောင်းကိုရောက်ရှိလာတဲ့လူတစ်ယောက်ပါ။ကိုရွှေဝန်ကမိုးပြန်နဲ့မင်းမဝဲမှာသွားပြီးတော့ထိုင်လိုက်ပြီး၎င်းကိုနှုတ်ဆက်ပါတယ်။မိုးပြန်ကတရားမှတ
အန်အောလို့သွားပါတော့တယ်ဟင်ကိုရွှေဝန်ခမရတကယ်ပြန်လာပြီနော်ဂျုံးပေါ်မှာခမရရဲ့တရင်တွေပြန့်နေတယ်ဗျခမရဂျုံးကိုပြန်ရောက်နေတယ်လို့ကြားတယ်ဒါပေမဲ့ချုပ်တော့မချုပ်ဘူးဗျအခုမျက်မြင်ကိုတွေ့ကြုံရမှာပဲရှုံ့မိတယ်ခမရဂျုံးကိုဘာဖြစ်လို့ပြန်လာတာလဲအဲ့ဒီရေတွေတလောက်များတာသိရတာနဲ့ဟုတ်ပါလေဒါပေမဲ့ကျုပ်မှာအလုံးကူမှာအရေးကြီးတယ်ကိစ္စတကူလောက်ဆရာရှိလို့ပါလောလောဆယ်တော့ကျုပ်အောင်ပင်လည်းနဲ့တွေ့ချင်တယ်သူ့ဘာမှရှိနိုင်မလဲမိုးပြန့်ကကိုရွှေဝန်ကိုကြည့်ပြီးတော့တစုံတရာကိုပြောဆိုဟန်ပြင်ပြီးမှမျက်မှောင်ကျုံလိုက်ပါတယ်ကိုရွှေဝန်ခမည်းအတော်အတရေရှိနေပြီဘုံကြီးချောင်းအဝမှာလုံချုံရေးတက်တာတွေရှောက်နေတယ်ဒီကောင်းလေးဟာခမည်းချောင်းတဲ့ကိုရှောက်နေတာတန်တရားရှိပုံရတယ်ကိုရွှေကမှအနာကိုမတိမတာလှဲ့ချပြီးတော့တပ်ပြင်းကိုချလိုက်ပါတယ်ဟုတ်တယ်ကျုပ်ဒီမှာရှိနေမယ်လို့မတင်ငါဖြစ်ပြီးတော့ဝင်းရှာတာပဲဖြစ်လိမ့်မယ်ကျုပ်အတွက်ကြောင့်လေတရားဘာဝနာပွားနေတဲ့လူတွေစိတ်အနောက်အရှက်ဖြစ်မှာစိတ်မကောင်းဘူးဗျာအဲ့ဒီအခိုက်မှာပဲကျွန်းလုံးကြုံရီတက်သားတွေကဝင်ရောက်ပြီးတော့ရှာပွေမှုကြောင့်ဖုံးကြီးကြောင်တစ်ခုလုံးမှာလှုပ်လှုပ်ရွရွဖြစ်သွားလိမ့်တယ်။အဲ့ဒီအခါမှာမိုးပြန်ကရွှေဝန်းကိုကြည့်လိုက်ပါတယ်။ကိုရွှေဝန်းခိုးမှမြင်နေရတဲ့တော်လန်အတိုင်းရှောက်သွားပါ။တော်လန်လေးအဆုံးမှာလှိုင်းကူတစ်လုံးကိုတွေ့ရလိမ့်မယ်။လှိုင်းကူရဲ့အဘိုးအပေါ်မှာတေသားတကားကိုချက်ချထားတယ်။တကားကိုဖွင့်ပြီးတော့အထဲကိုဝင်သွားလိုက်ပါ။အထဲမှာဆရာတော်တရားကျင့်တဲ့လှိုင်းကူရှိပါတယ်။လှိုင်းကူထဲမှာကျုပ်ကပိတ်မိနေရင်ဘယ်လိုလုပ်မလဲ။ထွက်လန်းရှိလို့လားမပူပါနဲ့ကိုရွှေဝန်းလှိုင်းကူအဆုံးမှကျောင်းအပြင်ကိုထွက်တဲ့ထွက်ပေါက်ရှိပါတယ်အဲ့ဒီအပေါက်ကထွက်လိုက်ရင်ကျောင်းအနောက်ကခြံစည်းရိုးကိုရှောက်မယ်အဲ့ဒီခြံစည်းရိုးကကျော်ပြီးတော့ထွက်လိုက်မယ်ဆိုရင်တော့ကိုရွှေဝန်းကျောင်းအပြင်ကိုရှောက်ပြီပေါ့တခုတော့တတိထားလိုက်မယ်ကျောင်းအပြင်မှာကင်းပုံးချထားတဲ့လုံချုံကြီးအဆောင်တက်တာတွေရှိမရှိဂရုစိုက်ပြီးတော့လှိလာပါအဲ့ဒီအချိန်မှာကျုံးရဲ့လုံကြုံရေးတက်သားများသည်စရက်ပေါ်ကိုတက်ပြီးတော့တရားဆွေးနွေးနေသူများကိုဆေးဆေးမေးမြန်းပါတယ်။ကြံတဲ့ကျုံးလုံကြုံရေးတက်သားတွေကလည်းဇေဒီရှိရာကိုဥတီပြီးတော့ရှောက်လန်းလို့လာလေတယ်။ကိုရွှေဝန်ကမိမိအတွက်အချိန်မရှိတော့သဖြင့်တော်လန်းလေးအတိုင်းရှောက်လန်းလို့လာခဲ့ပါတယ်။တော်လန်းအဆုံးကိုရောက်တဲ့အခါမှာလှိုင်းကိုတလုံးကိုတွေ့ရလေတယ်။အဲ့ဒီလှိုင်းကိုရဲ့အဆုံးမှာတော့တက်သားတကားတစ်ချက်ရှိပါတယ်။တကားကိုဖွင့်လိုက်တဲ့အခါမှာအတွင်းမှာအလင်းရောင်အနှဲငယ်ရှီချောင်းကိုတွေ့ရလေတယ်။ကိုရွှေဝန်သည်တေသားတကားကိုအတွင်းမှာဖိတ်လိုက်ပါတော့တယ်။အဲ့ဒီနောက်မှာအတွင်းကိုရှောက်လန်းလို့သွားလိုက်လေတယ်။လှိုင်းကူအစုံးကိုအတန်ချာအောင်ရှောက်လာရပါတယ်။ဖုံးကြီးချောင်းအဝင်အဝါမှာတဘာဝအလျောက်ဖြစ်ပေါ်နေတဲ့လှိုင်းကူငယ်လေးကိုဖြုတ်ပြင်ထားခြင်းဖြစ်ပါတယ်။လှိုင်းကူအစုံးကိုရောက်တဲ့အခါမှာတေးငယ်တဲ့တေသားတကားလေးတစ်ချက်ကိုတွေ့လိုက်ရလေတယ်။ထိုတကားလေးသည်လူခါလည်းများရှိပါတယ်ကိုရွှေဝင်ကတေသားတကားငယ်လေးကိုအသာအရာဖွင့်ပြီးတော့လှိုင်းကူအဝကိုထွက်လိတယ်အဲ့ဒီအခါမှာမိမိသည်ဖုံးကြီးเจ้าရဲ့အနောက်ဘက်အုတ်တတိုင်းအနည်းကိုရောက်ရှိနေကြောင်းတွေ့ရပါတယ်ကိုရွှေဝင်ကအုတ်တတိုင်းကိုခိုးတွဲပြီးတော့ထလိုက်လိတယ်အုတ်တတိုင်းအပေါ်ကိုရောက်တဲ့အခါမှာလူသူအရေးအခြေကိုကြည့်ပြီးတော့အောက်ကိုခုန်ချပါတယ်ကိုရွှေဝင်ကအုတ်တတိုင်းအပြင်ကိုရောက်တာနဲ့အုတ်တတိုင်းရဲ့အဆွန်တစ်ဖက်မှာ
Xiao da de zhuan ye long zhong ye ta ta mia go dui ja ba de. Long zhong ye ta ta mia de ko shui wen go ten ka ma ken phit twa ba de. Hei lu, Leo. Tho to pyo so pi lo se se bo xiao la cha li de. Ko shui wen de da gao ro ye mi mian chin go ma khan ro ben de. Anao phat go che kong tou pi lo phie ba ro de. Edi ka ma long zhong ye ta ta mia ka ko shui wen go shei mi twa pi lo အနောက်ဘက်မှာတနက်ဖြန်တတိုင်းတိုင်းပြစ်လိုက်တယ်။တောပါတော်လေကိုရွှေဝန်ဒီလမ်းကျောလမ်းသားများကိုဝင်လျှောက်ပြီးတော့ဖျောက်ွယ်သွားပြီးဖြစ်လိုက်တယ်။ထောင်မူပါဦးကចောင်းကျဲအနောက်ဘက်မှာတနက်တန်တွေကြောင့်ចောင်းကိုပတ်ပြီးတော့အပြေးအလွှာရောက်ရှိလို့လာခဲ့ပါတယ်။အဲ့ဒီအခါမှာကိုရွှေဝန်လုံးမြောက်သွားပြီးဖြစ်တဲ့အကြောင်းကိုသိရပါတော့တယ်။ထောင်မူပါဦးကလုံချုံရေးတပ်သားများကို တော့တာဖြစ်သွားပြီးတော့အနည်းကိုခေါ်ယူကစူပူချိန်မောင်းပါတယ်။ဘေးတော့တိတ်ပြီးတော့ညံ့တာပဲကွာ။ကိုအရှိကထွက်ပြီးသွားတဲ့လူကိုယ်တော်မှထိအောင်မပြစ်နိုင်ကြဘူး။ဒီကောင်လက်မတင်လေးလွတ်သွားတာငါအတွက်တိတ်ပြီးတော့နာတယ်ကွာ။အဲ့ဒီအချိန်မှာကိုရွှေဝန်ဒီသူ့ရဲ့မိတ်ဆွေရှိရာခေါက်ဆွဲဆိုင်ကလေးကိုရောက်ရှိလို့လာလိုက်တယ်။ခေါက်ဆွဲဆိုင်ရှင်တယောက်ဒီဖုန်းကြီးကြောင်းဝင်းအတွင်ဖ
Kamiya lolo zhe ma, jenjen tata libe nilai pa la. Jida ka chombo ma, longchong yiri taiko ma chane. Chon longchong yi tata rui pinay la yin e, chon ta rui manjain mata pya ma soa re bia. Chon ta amya zu ka, turuye lola kwenko paipen kanya ma, taiko ma chau ta re. Kamiya chan turuye lola kwenye, song song la re akha ma, kamiya ko doka pila cha li me. Houte, Yire jayin choko turo de, teji meji sha pui ni da, atogu ma chao pu kong ne. Tho to pyo so ka, kao suay san ye anau pa si, akhaan li de go huen bi do, da ye de mo ae po pien li de, go shui gong di, chan de gong pi loa tha ta pien, pien ban nwa ne ni pi pi li de, go shui gong ga, da ye de mo ae sa bi de, ka ma, song pia cha ta kuku cha lai li de, du di, da jau li ye kao suay san ma, amyan zong twa kwa po, Song Pia Lai Paro Re. Eri Ajaangu, Eyao Ligu Pio Pia Lai De Akha Ma. Chou Si Ma Longjong Mu Si Pa Re. Pa Pia Lu Re. Kamiya Di Ma Niya Da, Patung Ma Ma Shemi Pa U. Tho Do Pio Do Le Gu Shui Yung A, Gaungu Kha Jan Pa Re. Pa Be Pia Pia Kwa. Di Sai Ha Lu Shou De Niya Ma Si Ni De Ado A, Chou Gu Song Ji Bi Do Dui Mien Tua Na Ye. Da Zang Mu Lu Chou Di Niya Ga Ni. Tua kwa po song pia lai bi, chok bhe gu dwaen kao ma le. Eri ka ma ta yau li ka, miya maung chong bi do, sen za lai pa de. Chong ye miyao pa ma, langa za waini si de. Eri waini gu kamiya shok pia bi do dwaen pia nai ma le. Kamiya ye pale ngou ta ma shang saong le, lo gu do xia lai pa lo. Ba zhang le su ro, pale ngou ta ma lui ha, langa za waini si bu la li ma si bu. Langa za waini ma, Lele de duri ha, chong po gu xiao la de gong dwe li me. Jiro kamiya ha, gong dwe teyao han sang pa ya me. Tuo kama ro gu xue wang a, ta po du han pien, tu ye xiao gu gong dwe teyao han sang po, pien lai pa ro de. Da zang mulu du di, na khan mui adu, mo se mui adu ri ne, sa pen a xiao ma le, piang le lu dwa ba de. Tu ye wai sa si yen mu chao, ya ma gong dwe teyao ne ma du be ne, lu miu cha gong dwe te u han, Piang toa paro de. Nakhaan mui adu gu tathara chao. Tu ye toa ma de. Longzwa ma kho ni li de. Khao suye saan shen te yoga. Go shue wun ye bongsan gu ji piro. Khamiya gu ji ara gung ma be. Toa sai de te yog bau po ne toa du ro de. Guo ta de enji ga le. Te yog enji. Te yog bau mi ne. Go shue wun ga to ni nya ma be. Te yog kli ye khao suye saan ma. Te yog lung du te u ye bongsan pien. Chua kwa twa pa ro de. Go shue wong go ani pa wong jen si lu re. Shai sa mi han batu ba. Go shue wong di. Nya maung yi tan sa piu de akha ma. Langa sa wai ni si ya gu. Chung ye miao pa gu. Xiao si twa pa ro de. Chone ya ma alung gu ma lu su bi do. Langa sa wai nui. Ache sa nui. Bengan rui si li de. Chung go jen pa nyang ka xiao la de. Bengan miya le si pa de.
Go shwe wonga tayo lu miu ta uye atwen pye. Long za wain de gu xiao shi twa li de. Tone nya ma be. Tayo kale ye kao swe sang gu. Zon long jong yi ta da rui xiao shi la bi do. Tayo le gu pan lai cha pa ro de. Tayo le ga. Zon long jong yi ta da rui gu. Yang mao jong bi do chi lai pa de. Jong ma pa bi shi lu pan la de. Saka ma shi ne gu. Si lu la tong cha ma shen bi do. Tho do bi so bi do. Tajau lego cekapnya, kau sah bawa barulah. Tajau ledi, mimi aduh jojo wenelu, tuilai biro, sida cakapali de. Kau cewong mimi sama, wenelu bawa lajengu, tajau de uga jisah mibong shali de. Jido ben pisi kau cewong apama, kerite sa dijisah melu, songpia tapade. Bajang le suro, kau cewonga tuye mesui kangu, pienelu ba. Tu jongu jauhkaza cima. Jom bawa aku akhir tuan ini aje. Kau cewong aku ani pegi bubarai. Aku kau cewong arah ini pih. Jom tuan ini kama. Mimi bawa desa sibu luli de. Silula tangku xiao de aku. Tangmu bawa aku. Tajau lego kopi do. Sese mimi bawa de. Tajau lega. Tangmu bawa uye sekarang lego. Naa tangpi do. Kau cewong mimi sama xiao de lego. Adi aja mati jejak. Siapa mimi bawa de. Tajau ledi. Tang mu ba uye begon lego, mati jang dah adan dah, jenseng ke bade. Eri akama tang mu ba uka. Anu ni ne belo macam o, acan ni ne biar orang apa. Toto biasuka, longjong ye dah tak mian lema, naisan nyampan ya ma, cuan jen de luna ya ku sweet hobi do, tajau lego mian si bade, tajau ledi, longjong ye dah tak mian ye, naisan nyampan mu tangu. Aduh, ada kan ni syarid eh. Toba dole tu di, desa kiri di jitu piatapnya, kau cewungnya pada biro, nolong ang josa pade. Adan cara de kama, tu ye dekolo. Daya adan jadi tu seri, caya syarid pih, ye makang ang sini pabi, tamu bau ka, pejau kiri ye aniku, syarid la pade. Kamiya ka dato liku tadi kau mana? Em boleh. Kau cewung ye mai cewi suruh le, tadi garo kau no mampu, dah suruh le cakap le le, kamu aku cakap sabi rom sedo bau, cakap sepo ludiau si badi le, tuh tu biola ye ne, akhir ni mah dah suruh aku kau tau la bade, tuh tu ku mien aku kama, kau le di, adong ku mah atai dalan download papi do, atas show semata, piatu baru le, bacaun le suruh. Jualan yang ia terdahulu, lelaki pansi biru kosau nara itu mah, terjauh kelihatan letupu, cangsi tade membiu keliba, membiu ledi, apadeng sihir mah siaw ne, mengelip cipade, tamu bau ga, membiu liye siliade sepenuhku, sokai lepade, tuhu jodoh ga, kamyah ku semai dulu, semai jam, tapi me masih memi mah. Toto biasa ye, memang biasa tempat pe kau ne, kena aku ku, ni long we biro cilek pade, tapi oleh di, tu ye cedu ada, longo ma silo siapa biro, atai dalam piatu pade. Ho, tu korang melu panai pia, canda piba. Biasa ye kamyah ama ada piu biro le, ku suang pamele. Toto biasa kama tapi olega. Kau ngai saya jawab apa deh? Jauh jawab orang memang. Kau cewa orang tu ni jaga, tapi jauh lumbu kong deh jitu ya, hancang biru. Lang kasa wain lima, lele jasa lili. Tudi, lekau cewain kasa wain tawai ma, wain mian mian nai siapa deh? Kau cewa orang ye kancam ma, kau no nada pih, tu ye kasa pamian deh, macam mana pih ni deh? Kau cewa orang ye si malu. Wei Pengjaga tapi pinai, mian datang mian apa de? Kau cewong di, Wei Tego tenjong biru, Wei Aitego telai apa de? Di depan kasar pinoh, cewong naro mepia, naudan ni masa biru kasar apa? Eri kai mabe, lawang sawan siaku, apie mau ni lade jaga tanuiku, caca paro de? Kau cewong di, jaga tanuiku cara ne, tu ye kau ne ma? Ariya pi acha pi kau nang tan, bi dua pade.
จ้องลงจงยีตัดตามยากะจ้องมาเจ๊กามยากูตาอาศัยมียาเลยเดลองซาวันด้วยสียากูลงจงยีตัดตาด้วยอภิเอลัวเว้นเจ้าลาเดเชิดันด้วยกูช้าช้าบารอเดกูเชื่อวันดีต้องได้ใจอภิปอดมาเลี้ยงเงินกษัตริย์เนี่ยเพียบบาร์เดกูเชื่อวันสียากูเลี้ยงกูเปลี่ยนเปลี่ยนทันหนีไปรอตลาดเดเชิดันยากูช้าช้าบารอเดฮะจ้องลงจงยีตัดตาด้วยเจ้าลาบีเฮ ทั่วทุกอเลอเหตุใดกูจะจ่ายเลยเดกูเชื่อวันดีทุนยามาอเมียนซงทั้งขวาเช่าบารมีกูเชื่อว่ามีอันไหนเช่าทาร์เดเว็บบงจีก็ร้องมาเก้าปีดอไม่ชูนายดอเบต้องได้ใจตีกัดเทตุยมาเอากูพิเศษบุเชียงสีได้บาร์เดตัวบาร์ดอเลเอามาจะทายทายตลาดเดเชื่อใจกูเช่าทั้งเพื่อถ้าข้ากูไปบีเอ็งเนี่ยกูเปลี่ยนเลยปีดอหัวยาวแค่ดีเดลองก็จะไว้มาสีเด ดูเรื่องอารมณ์มาตลอดช่วงเพื่อตัวชาลีเดกูช่วยวันดีเอเย่เราพักกูพี่ตัวปีรอเพราะเรื่องพักกูชอบพูดเรื่องข้ามาเรื่องมันตะคุกกูมีอะไรเพี้ยทุนยากูคุ้มสวยปีรอแต่ไรดีเดตัวบาดอเลเรื่องมันเย่ถ้าข้าจะดูกูเพื่อเนี่ยข้ามาถ้าข้าจะมีอะไรเนี่ยบางมีอะไรอ่ะเพื่อไปมาลูกเขยได้จังจงสามารถเต้นเจนีบาร์เดถ้าข้าจะกูเพื่อนลมยาเดอสมาถ้าข้ามันกูเลือดดีเพี้ย อากงทุ่งชาเลยดีเดมันบางมาเดสินอภิญญ์กูทุ่งทับปูช่วยซานีได้ปะตัวเย่เลี้ยงมามันก็ได้ชาตับเพี้ยตัวเด็กก็สีปีโร่ชาลาบะปีกูช่วยวันดีมันจะดูกูเชื่อเลี้ยงปีโร่ข้างมือปะกูคุ้มสวยลุ่นได้เลยดีเดกูช่วยวันเย่อันบูอาจารย์กูจีบีลองก็จะทำมาเมียดีให้ยอดตับปะโอ้เฮลุ่นได้จ่ายดีเดกูช่วยวันก็ข้างมือปะกูตับปีโร่ข้างมือเย่ส่งตับปะกูปีร้อนลุ่นตัวดีเด อะไรข่ายมาเป็นข้ามูกาโมจ่าท่าทับเพี้ยช้อนในปีโร่ข้ามูส่งทับพักกูจะเรียนข้าวกุยเจ้าจ่าพักเก็บบาร์เดตัวก็ตัดดีสี่เดือนลูกพี่ทับเพี้ยจะไปเล่นทับพักเพี้ยข้ามูส่งกูเล่นปีโร่สวยในบาร์เดกูช่วยวันดีต้องได้ได้ข้ามูอปมาเพื่อลองจีจ้าในบาร์เดตัวก็สีดำยาอาเองกูสูสีปีโร่ข้ามูส่งทับพักกูกูเปล่าในอ๋อถ้าช่วยช่วยจูซาลีเดตัวเย่ละมาข้ามูส่งมาที่ข่ายปีโร่จ้าตัวเด็กก็ยูสีปีโร่จ้าลาลีเดตัวบาร์เดเลย น่าจะมุกกูก็ยุ่งไม่ใช่เป้ข้ามูอสงกูจะพิพิเนช่วยเลี้ยงลูกตัวนี้ไปเด้จงลองจงยีจะตามยังก้าเอาเหตุตามยังมาสู้สู้เนี่ยเนี่ยชินีไปเด้เอรีใครมาเป้เรน่ากูเจ้าชินีเด้จงลองจงยีจะตามยังดีกูช่วยวงกูมีด้วยตัวปีโร่แต่หน้าเพี้ยนแต่ท้ายท้ายจะเข้าใจบารอดเด้กูช่วยวงก้าเชื่อในมหาโรดเพี้ย ข้ามูส่งมาวรานาทับพักกูคงกูไล่ดีเดทูวรานามาเรื่องเงี้ยเรื่องเนี้ยทับพักเองกูข้ามูบอกกูคงชาไล่ไปเดทูข้ามูมาเดเซนสี่เลี้ยเดข้ามูเป็นยี่กูจีบีโร่จงลองจงยีตัดตาดีแล้วมาล้มยาวไม่รู้ช่วงจีตัวดีเดตัวที่ข้ามูเรื่องตะคุบีตะคุกูกูรู้ตัวนี้ไม่ไปเดจงลองจงยีตัดตามยาดีต้องได้ได้วรานามาตอนนั้นเพียงแต่ท้ายท้ายจะขาดดีเดตัวบาดอเลยตอนนั้นจีดันดีมา กูช่วยวันนี้อันนี้มาพี่รัวรู้ตัวตัวเลยตัวกูรู้ที่มันจะไม่ใช่ปะกูช่วยวันนี้ข้ามบ่อเรื่องกูตะคุบิตะคุบพี่รัวตัวพี่รู้แล้วเรื่องกูตะลังบิตะลังพี่จะนี่ไม่ไปเลยจงลองจงยีตัดตามยาดีเยจีมาตัดเส้นกูช่วยวันนี้อันนั้นกูพี่ไล่ปูจูซาลีเดตัวบาดอเลยข้ามบ่มาพี่รัวตัวเลยตัวกูเยจีมาไล่ตัวเลยไม่เอาไม่ไล่ไหนจ้าปะข้ามบ่อประมาณมีดีอันนั้นอันนี้มาไม่ใช่ปะ ลุงเอ็มยานเนี่ยเสียใจด้วยเยจีปอมาลุงเอ็มยานเนี่ยเสียใจด้วยตาสีนี่ได้จังพี่ป่าเลยโอ้ช่วยวันดีข้ามบ่ส่วนเด็กคุบิดคุกูตันตัวปีโร่อาบาร์เดนเสียกูเจ้าชีตัวลีเดอาบาร์เดนเสียกูเจ้าชีตัวเด็กข้ามาตัวกูจงลองจงยีตัดตามยาเมียชีพี่ตัวป้าปีกูช่วยวันก้าไม่ติงกี้ลับไปยี่สันนี่กูเพียงเลยเจ้าชีตัวลีเดไม่ติงกี้ก้าสายอันนั้นมาลับไปยี่พี่นี่ยามาโอ้บ่มาจ้าลาตะเกตุ เรื่องบ้ามาเจ้าปีโร่เวลาเดกูช่วยวันกูจีปีโร่ลองซ้อมมาอันอ๋อลูกตัวดีรอดเดอืมเสียงพี่น่าตีเรียนอ๋อเสียงกูจะมาสู้ยังไรจ้าละแต่ช่วงนี้เสียงกูไรจ้าสูญยังปลอดโล่ใช่หนิปีจงบ่มาเสียงสับปีนี่ลูกชาบ้าอมละทั่วโต้ไม่มีมาเลยกูช่วยวันก้าตัวเรศีจานี่เดตัวใหญ่ละกูอ่ะเว็บเพียงสีน้ำปลาเด้อ
这个多多第六秒的，学你把柄没等你耶。这老些多昼夜打闹过，谁才别把握？就个送啥跟朋友的，我在那包的边，全部嘛第六龙中一只大瑞呢，必然来点个啥样的，不老懂嘛先碰我刚来的嘞。车都漂亮看嘛，没等你个，过去问我几笔多，但别个吃来把的。现在这么个少人路表里的。 现在这马是嘛那边的，他苦苦撇大眼的，这马谁讲嘛么好苦？过去我妈着，没等个也没拿过没几本呢。这老太太就拿出来我们，这马俺爷爷呢弯弯来来的，没等个是嘛，差劲的路下嘛么好多步。车头漂亮看嘛，没等个的，米地是干嘛么表白呢？这西路没把到的。 好个吧，个咩？啥意思啊？明明都是西大塔的，江边几所的石兰里的阿板东家罗，今年阿妈的比松路大牌个咩？石兰里的阿板里个扫描阿贝家包喏，阿龙个接触的嘛的，现在电视都搞着，只能他阿妹撇牌个咩？